စေမူတေဇောဘာသာသေစေစရာသည်ဘာယောကလွယ်ရစေကြည်သာသနာကျိုးတဘူညီညီနိုင်ဖြစ်တဲ့အတွက်ဩဃာတကတော်ကျိုးဖြင့်ညီညာပြပြရွေးဆိုပူဇော်ကတော်ကြပါအောင်လို့လားဓမ္မမိတ်ဆွေပေါင်းလို့ခင်ဗျာယရဏတရားမြဲဆုံးယရဏသံဃာမြဲဆုံးယရဏဟုဆိုသောယရဏမြတ်သုံးပါးသို့ကိုယ်ယူအပ်သေးလျက်မြဲလက်ဆုံးမို့၍ရှင်ခုပူဇော်ပူမျောမှန်လျောကရောကြရာခြင်းတိဟုသောတက္ကိစ္စဗနာမကာမောစရကုသိုလ်ကံစေရနာသောတိစေသောတိလက်တံဖြစ်သောတိလကုသိုလ်ကံစေရနာပွားများစေပွားများလက်တံဖြစ်သောဘာဝနာကုသိုလ်ကံစေရနာနာကြစေနာကြလက်တံဖြစ်သောသမတဝနာကုသကံစေရနာပြပြတို့ကြောင့်အသက်ရှိခြင်းအစင်းလာခြင်းချမ်းသာကြည်ခြင်းခွန်အားကြည်ခြင်းဉာဏ်ပညာကြည်ခြင်းဘုံတကုအနုဘောကြည်ခြင်းချွေရန်ပရိသေများခြင်းမရရှိသေးသောလောကီလောကုတ္တရာစီစဉ်ဥစ္စာပြပြတို့သည်ရရှိခြင်းရရှိပြီးသောလောကီလောကုတ္တရာစီစဉ်ဥစ္စာပြန်တို့သည်အခြေရကဲမြဲတည်ရှိခြင်းဟုဆိုသောကောင်းကျိုးတို့တရားတို့နှင့်ပြည့်စုံကြ၍အဆုံးဘဝနောက်ကလာ၌မဉ္ဇဉ်ဘုံဉ္ဇဉ်ဗတ္တိယဘုရားများကိုလင်းမြန်သောအတိလွယ်ကူသောဉာဏ်တို့ဖြင့်လင်းမြန်စွာရလွယ်ရောက်လွယ်နိုင်ကြကုန်သောသူတော်ကောင်းများဖြစ်ကြစေအဟံဗန္တိဣတရဏီနသဟယင်္စတိလံဓမ္မယာသာမိအနုကံကတောဝါဒီလံဒီထာနိဗ္ဗန္တိဒုတိယံပိအဟံဗန္တိဣတရဏီနသဟယင်္စတိလံဓမ္မယာသာမိအနုကံကတောဝါဒီလံဒီထာနိဗ္ဗန္တိတတိယံပိအဟံဗန္တိဣတရဏီနသဟယင်္စတိလံဓမ္မယာသာမိအနုကံကတောဝါဒီလံဒီထာနိဗ္ဗန္တိယမဟံဝရာမိတံဝရိထာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Bodhandranam Gizami, Dhammandranam Gizami, Dhangandranam Gizami. Dudiyami, Bodhandranam Gizami, Dudiyami, Dhammandranam Gizami, Dudiyami, Dhangandranam Gizami. Dadiyami Bodhandranam Gizami, Dadiyami Dhammandranam Gizami, Dadiyami Dhangandranam Gizami. Hidrana Gamana Mahabari Bona Anadi Madawuramani Dekabadana Madiyami. Adina Dana Uramani Dekabadana Madiyami. Kamidu Mezazara Uramani Dekabadana Madiyami. Mudawada Uramani Dekabadana Madiyami. Uramiriami Zapamada Dana Uramani Dekabadana Madiyami. Ashimpaya Abidododi Biyangingwa Muzainapya Chama Chandaya Badoyi Abidodokedo Viva Bubwa Sinyumyane Ananda Sajawala Ananda Tadowa Dwele Biyangingwa Muzainapya Chama Chandaya Bazi Idami Bonya Adawekaya Wahodu Idami Dana Idami Dila Idami Bawana Nivanada Peseyo Sarona Ima Yamanai Kwanai Ngaza Ngami Neshibabi Edo Kwanai Ngaza Ngami Neshibi Sudo Sinaiwe Tawaro Kunai Lau Tanai Lau Libu Ayundaba Simadwavene Najame Soyin Yenidiana Brida Bondro Gangwi Iam Naya Junabare Dajam Yeni Randon Yakonese Gugu Drinjo Lazo Seyeni Kerene Sangaye Selan Ram Sekon Ubodi Myo Pigai Sain Lo Mami Gan Ne Pigai Sain Lo Machine De Midazu Baum Ne Isa Aman Dene Dogwa Nina Onye Machine De Dendu Dendamia Subang Suzang Bi Dagala Si Jimba De Dhamma Dana Diabwe Ailomyo Si Jimba De Dhamma Dana Diabwe Ma Yani Diana Brida Bondro Gangwi Madabu Yan Dwe Ami Beta De Diaye Gangzinga Lamma Yauk Bazi Diado Brida Badia Bale Lamma Yauk Bazi Lu Diaye Gangzin Libu Ami Debi Yani Diana Brida Bong Uro Gangwi Naja Jayame Diaye Nameliga Bade Bale Lamma Yauk Bazi Lu Yamaluli Mi Betare Yasabiashi Goram Yaji Wajado Mugere Todana Bidaga Ingodra Nige Tika where Chikan Gido Yani Diana Breda Bondro Gangwigo Lama Yabazi Council Baby Do Yani Diana Breda Bondro Gangwi Yabwe Sajaya Alume Ayubiwa Uza Patama Nene Ya Banshin Pido Muda Yasabiashi Goram Yaji Shimbume Yana Breda Bondro Gangwiga Ayubiwa Yomarandina Madana with the Yodawo Dina Yabina Minita Do Didu Zianzino Adana with the Yodawo Nabama Yandabo
ကိုဘုံကုံ60အောင်ကျော်ဖွင့်၍လွယ်လင်းတကူအောင်ပွဲယူရလေဖြစ်တော်မူပေထသောယောဇီနိုအောင်စရန်ဒီအောင်သိကြည်နေဘောရီညွန့်ရှိအောင်ပလင်ဝဲငါရင်မှန်ရုပ်ရန်ကလုတ်ကိုသမုတ်ရှောင်းတခင်ဘုံတော်ညွန့်အောင်လံတင်၍အောင်ပလင်ကနကတန်းရိပ်မှာအောင်ဖိသိတွင်တော်တော်မူသောရှင်ဘုရားရှင်ကိုတော်မြတ်သည်အာဒနံဗုဒ္ဓယေနံပလင်ခံကိုအယံနေချေလူမရဲ့ရေလူအတုမဲ့ဗရမေရှင်အထံသို့တောင်ဒီချီတဲ့၍လာသောမာရတေနံကဘာမြေပြင်တဝိုက်ပဲ့တင်ရိုက်၍တိုက်ဖို့ရွယ်ရည်စစ်တီးအပေါင်းသိန်းကောင်းမမ်းမင်းရဲ့ဘူချေရမဲ့တွေကိုတိနာယာပြီးကြောက်စိတ်လန့်စိတ်ရိပ်မသည်စံရီတပင်မြက်တပင်မြတ်လောက်ပင်သည်နာမင်းညိတ်တာအောင်းမေတော်မမူသောစီတော်သူဘုရားရှင်ကိုတော်မြတ်သည်ဟောယခုအခါမင်္ဂလာအောင်မြတ်ကိုစင်မြတ်လို၍ရွှေလန်းစွာစည်းဝေးနေကြကုန်သောတင်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားဇေယံနှပြတွင်ပြင်ဖေးရန်ဆင်လျက်လူရင်စံတော်သမျှလည်းပြည့်ဝလင်းစွာစံတော်သာတို့အောင်ရအောင်မူအောင်ကြောင်းပြု၍အောင်စုမင်္ဂလာအောင်ချမ်းသာဟုသမျှကိုဒေသူယနေ့ကစားနိဗ္ဗာန်ရသည်ဘဝတန်ရောဟုနောင်နောင်ဝဲဂုံရောင်တွန်းတော်တမှုအောင်၌တယောက်ထင်ပေါ်တိုင်းလုံးကျော်၍ဘုံဒီဆို6ရောင်မိခဲ့သောမျက်စိစိမ်ထိန်ထိန်ညီတဲ့အောင်စုကြည်ပေတနာတော်မူလေပါစေတည်းနမရောက်ပါစေဆိုတဲ့တရားကိုစကြရအောင်ဒီနေ့ထိုင်းနိုင်ငံမှာဆိုရင်တိုက်ဆိုင်မှုလေးတစ်ခုကထိုင်းနိုင်ငံရဲ့ကြီးညိုလေးစားရတဲ့ကြီးညိုရတဲ့ထိုင်းပြည်မြင်းရဲ့ကြီး26ရက်နေ့ဒီတချို့မဲ့လူကြားသိရပါတယ်အဲ့တော့ထိုင်းနိုင်ငံမှာရှိတဲ့ဘုရင်ကြီးကလည်းဗုဒ္ဓဘာသာဘုရင်ကြီးဖြစ်တဲ့အတွက်ကြောင့်ဒီချိန်ကကျမ်းမာစဉ်ချိန်ကဘာသာရေးသာသနာရေးတွေကိုလိုက်စားတဲ့ဘုရင်ကြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘုရင်ကြီးကိုလည်းဆိုတော့အနေနဲ့တရားနဲ့ဂုဏ်ပြုပါတယ်တရားပွဲနဲ့လည်းတိုက်ဆိုင်တဲ့အတွက်ကြောင့်ဘယ်လိုမျိုးဂုဏ်ပြုမှလဲဆိုရင်ယခုတရားဟောရတဲ့အကျိုးကြောင့်ယနေ့ဆိုရင်တရားနာနေတဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေတရားနာရတဲ့ဓမ္မတာဝနာကုသိုလ်ကြောင့်နောက်ဆုံးမှာဘုရင်ကြီးကိုလည်းအမြတ်တမ်းပေးဝေရမယ်။ဒါဆိုရင်ဘုရင်ကြီးကိုလည်းတရားဖြင့်ဂုဏ်ပြုရာရောက်သွားပါတယ်။အဲ့ဒီကဘုရင်ကြီးကလည်းနှစ်ပေါင်း80ကျော်ဒီနဲ့ဆွဆံပြီးတော့အုပ်ချုပ်။အဲ့ဒီကမှာရှိနေတဲ့တိုင်းသူပြည်သားလူအများကကြီးညိုခြင်းလေးစားခြင်းပူဇော်ခြင်းကိုခံရတဲ့အရှင်မင်းကြီးဒီပေါင်းကလည်း90ကျော်နော်90ကျော်ထိအောင်ထိနှံကိုဆွဆံပြီးတော့တိုင်းသူပြည်သားလူအများတွေကိုမလုပ်ခဲ့လဲဆိုရင်ကြီးပွားအောင်တိုးတက်အောင်ချစ်ခင်အောင်ပြုလုပ်ခဲ့တဲ့ဘုရင်မင်းကြီးတိုင်းပြည်တိုင်းမှာဘုရင်တွေအများကြီးရှိတယ်ရှိပေမဲ့လည်းတချို့ဘုရင်တွေကတိုင်းပြည်တိုးတက်အောင်မလုပ်ပေးနိုင်ဘူးတချို့ဘုရင်တွေကြတော့တိုင်းပြည်တော့တိုးတက်အောင်လုပ်ပေးနိုင်တယ်ဒါပေမဲ့တိုင်းပြည်မှာရှိနေတဲ့တိုင်းသူပြည်သားလူအများတွေရဲ့ကိုယ်ွယ်ခြင်းချစ်ခင်ခြင်းပူဇော်ခြင်းကိုမခံရဘူးယခုထိုင်းနိုင်ငံမှာရှိနေတဲ့ဘုရင်မင်းမြတ်ကြီးကြတော့ထိုင်းနိုင်ငံမှာရှိနေတဲ့တိုင်းသူပြည်သားလူအများကိုမြန်မာနိုင်ငံကနေပြီးတော့လာလို့တဲ့မြန်မာရွှေပြောင်းလုပ်သမားတွေကပါလေးစားရတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီရှင်မင်းကြီးအတွက်လည်းယနေ့တရားပွဲကနေပြီးတော့ဂုဏ်ပြုတဲ့ပွဲဒါလေးကိုလည်းယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေသိစေချင်ပါတယ်နောက်ဆုံးမှာလည်းဘုရင်ကြီးကိုလည်းအမြတ်တမ်းပေးဝေပါမယ်အဲ့တော့တရားပွဲစကြရအောင်တရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်လောကအလယ်မှာလောကကြီးအလယ်မှာကျင်းလေကျက်စားနေကြရတာဘာကြောင့်လဲဆိုရင်လမ်းမရောက်နေလို့ဘလောက်ကြောင့်လမ်းမခဲ့ရတယ်လေလို့မေးမရေတွက်နိုင်ဘူးတဲ့ကဘာပေါင်းမရေတွက်နိုင်ဘူးယခုတရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်ယခုလိုမျိုးတန်ត្រာဝဲဩဃထဲမှာကျင်လေပြီးတော့ကျက်စားတဲ့ဘဝပေါင်းကိုအရှင်ဘုရားတကောအိတိပဲရှိမယ်ဆိုရင်အရှင်ဘုရားဖြည့်ကြည့်ပါဆိုရင်မြတ်စွာဘုရားသွားပြီမြတ်စွာဘုရားရှိအောင်မယ်ဆိုရင်မြတ်စွာဘုရားသွားပြီယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေကျင်လေလာတဲ့ဘဝပေါင်းမှာမရေတွက်နိုင်တော့ဘူး
မရည်တွက်နိုင်တော့ဘူးမရည်တွက်နိုင်မယ်နဲ့ဘလို့ကျင်းလဲဒါလဲလို့မေးရင်ဘုန်းတို့ဗုဒ္ဓဘာသာမှာဘုံဘယ်နှဘုံရှိလဲ30ဘုံရှိတယ်ပရိသတ်ဘယ်နှဘုံရှိပါလဲ30ဘုံရှိတဲ့နေရာမှာသုဒ္ဓဝါဒ5ဘုံကြတော့မကျင်လေခဲ့ရသေးဘူးတရားဟောနေတဲ့ပုဂ္ဂိုလ်တွေသုဒ္ဓဝါဒ5ဘုံကိုမရောက်ခဲ့ဘူးလေဘူးတရားနာနေတဲ့ပုဂ္ဂိုလ်တွေလည်းသုဒ္ဓဝါဒဘုံကိုမရောက်ခဲ့ဘူးလေဘူးဘာကြောင့်လဲဆိုရင်သုဒ္ဓဝါဒဘုံဒီအရိယာသူတော်ကောင်းတွေနေတဲ့ဘုံဖြစ်တဲ့အတွေ့ကြောင့်အဲ့ဒီဘုံတော့မရောက်ခဲ့ဘူးကြံတဲ့ဗျမပြည်နတ်ပြည်လူပြည်အပင်လေးဘုံအဲ့ဒီဘုံကြီးမှာကျင်လေပြီးတော့ကျက်စားတာတရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်နဲ့လည်းဖြစ်ခဲ့ဘူးလေဗျမလည်းဖြစ်ခဲ့ဘူးလေလူလည်းဖြစ်ခဲ့ဘူးလေတိရစ္ဆာန်လည်းဖြစ်ခဲ့ဘူးလေမဖြစ်ဘူးတဲ့ဘဝဆိုတာမရှိဘူးတဲ့သုဒ္ဓဝါဒ5ဘုံပဲရှိတယ်မဖြစ်ဘူးတဲ့ဘုံကကျန်တဲ့ဘုံအားလုံးယနေ့တရားနာနေတဲ့သူတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေအားလုံးရောက်ခဲ့ပြီးပြီတရားဟောတဲ့ပုဂ္ဂိုလ်တွေရောက်ခဲ့ပြီးပြီဓမ္မဘုံတွေရောက်ခဲ့ပြီးပြီနတ်ဘုံတွေရောက်ခဲ့ပြီးပြီလူဘုံမှာဆိုရင်လည်းမရည်တွက်နိုင်တော့ဘူးတိရစ္ဆာန်ဘုံအပေဘုံဒီမှာဆိုရင်လည်းမရည်တွက်နိုင်တော့ဘူးအဲ့ဒီလိုမျိုးတန်ត្រာဝဲဩဃထဲမှာလဲပြီးတော့မထွက်နိုင်တာအဲ့ဒါဘာကြောင့်လဲလို့မေးခွန်းလေးမေးမယ်ဆိုရင်မေးခွန်းရဲ့အဖြေကလမ်းမရောက်နေလို့ပြိတ္တဘာမှရောက်နေလို့လဲလမ်းမရောက်နေလို့တန်ត្រာဝဲဩဃတွေကနေပြီးတော့မထွက်ဘဲနဲ့ကျင်နေနေတာတရားဟောနေတဲ့ပုဂ္ဂိုလ်တွေရောတရားဟောတဲ့ပုဂ္ဂိုလ်ရောတရားနာနေတဲ့ပုဂ္ဂိုလ်တွေရောတန်ត្រာဝဲဩဃတွေမှာကျင်နေနေတာအချို့ကလူလောကမှာလာပြီးတော့လူဖြစ်တယ်ကံအားလျော်စွာတိုက်တွေနဲ့ကားတွေနဲ့ရွှေတွေနဲ့ငွေတွေနဲ့သုံးမကုန်ဖြုံးမကုန်အောင်ရှိတယ်ဒါကိုလောကမင်္ဂချမ်းသာတယ်လောကစည်းစိမ်ဆိုပြီးတော့တချို့ကတင့်တယ်နေကြတယ်တရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်အဲ့ဒီလိုမျိုးဘဝပေါင်းတွေရောက်ဘဝပေါင်းတွေခံစားလာတာစံစားလာတာမရည်တွက်နိုင်တော့ဘူးချမ်းသာတဲ့တထေးတွေလည်းဘဝပေါင်းမြောင်များစွာဖြစ်ခဲ့ပြီးပြီစင်းရဲတဲ့ဘဝတွေလည်းဘဝပေါင်းမြောင်များစွာဖြစ်ခဲ့ပြီးပြီတရားဟောတဲ့ပုဂ္ဂိုလ်တွေကတရားနာနေတဲ့ပုဂ္ဂိုလ်တွေကအဲ့ဒီလိုမျိုးဖြစ်လာခဲ့တဲ့ဘဝပေါင်းမြောင်များစွာအဲ့ဒီလိုမျိုးတန်ត្រာဝဲဩဃတွေမှာမကျွတ်ဖက်နဲ့လဲနေတာကမရည်တွက်နိုင်တော့ဘူးတဲ့ဥပမာလေးပြပါမယ်အမောင်ကြီးထဲမှာသွားနေရတဲ့ပုဂ္ဂိုလ်ဘာမှမမြင်ဘူးအမောင်ကြီးထဲသွားနေတဲ့ပုဂ္ဂိုလ်ကိုပန်းနိုင်ဖြစ်တဲ့အိမ်မဲဆိုကြပါစို့ကိုသွားကျင်တာကဒီနေရာကနေပြီးတော့ကိုအိမ်မဲဆိုကြပါစို့အဲ့ဒီအိမ်ကိုမမြင်မဲနဲ့သွားမယ်ဆိုရင်ပြိတ္တရောက်နိုင်ပါမလားမရောက်နိုင်ဘူးမျက်စိလည်းကန်းနေမယ်မှောင်းမျက်စိကန်းမယ်မျက်စိမကန်းပေမဲ့လည်းမှောင်းနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အမောင်ထဲမှာတွားရတဲ့အတွက်ကြောင့်မိမိတွားလို့တဲ့ပန်းနိုင်ကိုမရောက်နိုင်ဘူးတဲ့အားကြောင့်မရောက်နိုင်တာလဲလို့မေးရင်အမောင်ကြီးဖုံးလွှမ်းနေလို့ဟောယနေ့တရားဟောနေတဲ့ပုဂ္ဂိုလ်ကတရားနာနေတဲ့ပုဂ္ဂိုလ်တွေကအမောင်ထဲကနေပြီးတော့ထွက်ဖို့ရန်အတွက်အလင်းရောင်လေးမြင်နေရတယ်ဝဲဩဃတွေကနေပြီးတော့လဲနေတဲ့အခါမှာထွက်ဖို့ရန်အတွက်ထွက်လန်းလေးယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမြင်ရပြီတဲ့ထွက်ဖို့မထွက်ဖို့ဆိုတာတရားဟောနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်တွေနဲ့ပဲသက်ဆိုင်တယ်လမ်းမရောက်တယ်လမ်းမကနေပြီးတော့လမ်းမှန်ရောက်ဖို့ရန်အတွက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလမ်းမှန်ကိုပြခဲ့တဲ့ဘိဓိကသုံးပုံစာပေကြီးအများကြီးပဲနတ်ပြည်ကိုသွားခြင်းဘယ်လမ်းကနေပြီးတော့ဘယ်လိုသွားရမလဲမြမပြည်ကိုသွားခြင်းဘယ်လမ်းကနေပြီးတော့ဘယ်လိုသွားရမလဲမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဗိဓိကသုံးပုံထဲမှာအပြည့်အစုံဟောကြားခဲ့တယ်နတ်ပြည်ကိုသွားမယ်ဒါနလောက်ကလေးပြုလို့အားဆိုနတ်ပြည်ရောက်မယ်တီလာလောက်ကလေးစောက်ပြီးအဲ့ဒါဆိုနတ်ပြည်လောက်ပဲရောက်မြမပြည်ကိုရောက်ခြင်းလားမြမပြည်ကိုရောက်ခြင်းလေဆိုရင်ဇန်သမာဘတ်ဒီရောက်ခြင်းမှာပရမဇန်ဒုတိယဇန်တတိယဇန်သရုဒ္ဓဇန်ပစ္စမဇန်ဆိုတဲ့အဲ့ဒီဇန်တရားတွေရောက်ခြင်းမှာမြမပြည်ကိုရောက်တယ်မြတ်စွာဘုရားကမြမပြည်ကိုရောက်ခြင်းလေပရမဇန်ရောက်ခြင်းမှာအာနာပါနကမ္မထာနိမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တယ်လူပြည်ကိုသွားခြင်းလားလူပြည်ကိုသွားခြင်းလေဒါနတွေပြုလုပ်ပါသီလတွေစောင့်ကြည့်ပါဒီလိုမျိုးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဟောကြားတော်မူခဲ့တယ်
Negara toda pati me toda pati bu negara kami me negara kami bu anagami me anagami bu arada me arada bu lu kode nebang bu tua jen la nebang bu tua jen ne so yin ne so bia shin ko ro mye ji ga bhavana kamata sipian ma bhavana kamata sipian ma ta le ne nebang bu ya ma dana thila pyu lo yong ne nebang me ya bu ne so bia shin ko ro mye ji ga alin yaung li pi khe la Aku dia nari le poku dia on le poku riga lain nama tali. Oda bada lu tua jine neban sudah yama. Mimi lu kan neban tua bu yang adue ubatanari mabuamnya nainde busoye. Lupi tua bu ucanda. Nabi tua bu nacanda tua bu dana tila tiang lu bu jindong ma tali ari kau ne bungwa bu yama. Lama ku lain ni me so yin kau ne bungwa miao do. Ijo Buddha bada dui. Dana pyu lo ya me so da mati bu la? Ti de. Tila sao ti ya me so da mati bu la? Ti de. Ai do lu dai dana pyu lo nai la? Ma pyu lo nai bu. Tila ko sao ti nai la? Ma sao ti nai bu. Ada cha so yin we yo me. Techo tau sa ni ra molinga ni bi do mo chong yana pai de ni mashi bu la shi de ai pokko re dana pi lo yin kudo ya de tila sao ti yin kudo ya de so da ai Buddha ba da ri ma ti bu la ti de ma shao tha ma twa da ai do lan man ya bu ga yani yana pai de pong tu lo kaung ni ne be sai ne on lo ba da yi shu do ga ji me so yin Lokodra Panan Chit Nebian Bu Shao Lan Ya Me Loki Bega Ji Me So Yin Loki Bega Loki Ye Panan Ga Ba Le So Yin Mimi Lo Kayika Dukkha Sedatika Dukkha Ko Chanda Ne Sei Chanda Bu Bu Yin Ni Dhyana Parita Bong Tu Lo Kaung Twe Molinga Ne Pi Do Mo Chou Thi A Ma Chu Sa Ja Ya Bu La Chu Sa Ja Ya De Da Loki Atwet Loki Panan Aru tane de changing jai badi nyai ya la me siwa yi ri singi me so ko yo ko thana ko pian me lo se ku de bu ko ni shi bu la shi de da ji man jet ban nai me logi ji man jet ban nai long ngan kai na nga lo ya aung su me so bi do su de bu ko ni ma shi bu la shi de Kanyama Jama Bere at Rejon, Kanyama Sojuri, when I read Yoga Bia, who Soju, di Sojune, a dreary thing, Mapiana, I never would have a Shibula. She I love you, she Logi Bagale, I love you. Imido, imagine Banan would wow ya and Roga. Lama Yahu Yeji, Ayahu Yeji, Lama would read a yame. Lama Sudagabale, Dima, Lamido. Amadiga ne bi do di thema la bi do lo lo sa ba taw sa ni me long ka sa de long ni me so yin pian nai ba ma la ma pian nai da lan ma yaw ni da taw sa ni me long ka sa de long ni me tong ni me phyoung ni me ma su bu ma saung bu so yin da lan ma sa le sa me tha le ta me lu me so yin da ba le lan ma ai do lan ma yaw bu ga ye ji ma ji ye ji de ai do da logi ye Panai Logi ye Panai, Yanni Diana, Diana bring the bomb to Rogomi ye Panai. Logo the Panai Gabale Lumeye, Neighbor. Logo the Panai Gabale, Neighbor, I neighbor Yabugale, Yeji la Majibula, Yeji. I Panai no Gulongu, Yanni Diana in a Bogurigo, Diana in a Bogurigo, Jean Shaunayame Shaunayama, Shaunayamala, Shaunayama. I don't know if I should go on the Jiga. Lama Yabu and Loki Lama Yabu and yes, I should go on the Jiga. Tika ni Bama, yes, I should go on the Jiga, what I don't give out it. Logo that I tell look at the name of Yabu and yes, I should go on the Jiga, what I don't give out it. I don't. Yanniana read about Rogan. Logi Chanda Gu Juza Nijara La Logo Dra Chanda Gu Juza Nijada La Lumei Logi Chanda Gu Juza Nida
ဘာချမ်းသာကိုကြိုးစားနေကြတာလဲလောကီချမ်းသာကိုကြိုးစားနေကြတာလောကုတ္တရာချမ်းသာဆိုတာကမဲ့ညာဘုံညာရဖို့ရန်အတွက်တရားအထုတ်ရမယ်အဲ့တော့လောကီချမ်းသာရဖို့ရန်အတွက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတိကနိဗ္ဗာန်မှာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကပုဂ္ဂိုလ်၃မျိုးဟောကြားတော်မူခဲ့ပါတယ်ပုဂ္ဂိုလ်ဘယ်နှမျိုးဟောကြားခဲ့လဲပုဂ္ဂိုလ်၃မျိုးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဟောကြားတော်မူခဲ့တယ်နံပါတ်1ပုဂ္ဂိုလ်ကအန္တပုဂ္ဂိုလ်တဲ့ပြောကြည့်ပါပြိတ္တဘာပုဂ္ဂိုလ်ပါလဲအန္တပုဂ္ဂိုလ်တဲ့လွယ်ပါလေပုဂ္ဂိုလ်၃မျိုးနံပါတ်2ပုဂ္ဂိုလ်ကဧကစကုပုဂ္ဂိုလ်နံပါတ်2ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်ပါလဲဧကစကုပုဂ္ဂိုလ်ပါနံပါတ်3ပုဂ္ဂိုလ်ကဒွိစကုပုဂ္ဂိုလ်နံပါတ်3ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်ပါလဲဒွိစကုပုဂ္ဂိုလ်ပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောကြားခဲ့တဲ့တရားပြစ္ဆုတ်ပံချမ်းသာခြင်းနဲ့တမလွန်ဘောဝါချမ်းသာခြင်းနဲ့ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်၃မျိုးနဲ့တူအောင်နေရမယ်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအန္တပုဂ္ဂိုလ်ဆိုတာဘာလဲလို့မေးရင်သူကန်းနဲ့အန္တဆိုတာကန်းတာမျက်စိမမြင်တာမျက်စိနှစ်ဖက်လုံးမမြင်တဲ့ပုဂ္ဂိုလ်မျက်စိမမြင်တဲ့ပုဂ္ဂိုလ်ဟာတဲ့လမ်းသွားမယ်ဆိုရင်မိမိရောက်ချင်တဲ့ပန်းနိုင်မရောက်နိုင်ဘူးမန္တလေးသွားမယ်မျက်စိမမြင်တဲ့အတွက်ကြောင့်မိနည်းမှမရောက်နိုင်ဘူးထိုနည်းသူစွာပဲတဲ့အန္တပုဂ္ဂိုလ်ဆိုတာကဒါကဥပမာအနေနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဟောကြားတော်မူခဲ့တာဥပမေယအနေနဲ့ဆိုဘာလဲဆိုရင်ပိဿုပံဘဝမှာလည်းချမ်းသာအောင်မလုပ်ဘူးတမလွန်ဘဝမှာလည်းချမ်းသာအောင်မလုပ်ဘူးဆိုရင်အန္တပုဂ္ဂိုလ်ယခုပိဿုပံဘဝမှာလည်းချမ်းသာအောင်မလုပ်ဘူးတမလွန်ဘဝမှာလည်းချမ်းသာအောင်မလုပ်တဲ့ပုဂ္ဂိုလ်ကိုဘာပုဂ္ဂိုလ်လို့ခေါ်လဲအန္တပုဂ္ဂိုလ်တချို့ယခုဘဝချမ်းသာဖို့ရန်အတွက်လည်းမလုပ်ဘူးတောက်စားနေမယ်ဘူးယူမှုနေမယ်ကာယိကဒုက္ခကိုယ်လည်းမချမ်းသာနိုင်ဘူးစေတသိကဒုက္ခစိတ်ဓာတ်ဒုက္ခစိတ်လည်းမချမ်းသာနိုင်ဘူးအဲ့ဒီလိုမျိုးယခုပိဿုပံဘဝမှာလည်းချမ်းသာအောင်မလုပ်ဘူးမကောင်းတာတွေပဲလုပ်တယ်ကောင်းတာဘာတစ်ခုမှမလုပ်ဘူးမကောင်းတာတွေလုပ်နေတဲ့အတွက်ကြောင့်လည်းအဲ့ဒီပုဂ္ဂိုလ်ဟာနောင်ဘဝမှာအဲ့ဒီပုဂ္ဂိုလ်ကမကောင်းတဲ့ဘုံဘဝရောက်နေအဲ့တော့ယခုဘဝကောင်းစားရေးလည်းမလုပ်ဘူးနောင်ဘဝကောင်းစားရေးလည်းမလုပ်တဲ့ပုဂ္ဂိုလ်ကိုအန္တပုဂ္ဂိုလ်လို့ခေါ်ပါတယ်။နံပါတ်1ပုဂ္ဂိုလ်နံပါတ်2ပုဂ္ဂိုလ်ကဧကစကုပုဂ္ဂိုလ်ဧကဆိုတာ1စကုဆိုတာမျက်စိတစ်ဖက်မြင်တဲ့ပုဂ္ဂိုလ်တစ်ဖက်တော့မြင်တယ်တစ်ဖက်ကမမြင်ဘူးအဲ့ဒီလိုမျိုးပုဂ္ဂိုလ်ကဘယ်လိုမျိုးပုဂ္ဂိုလ်လဲလို့မေးပိဿုပံဘဝချမ်းသာရေးအတွက်ပဲသူကကြည့်တယ်တမလွန်ဘဝချမ်းသာရေးမကြည့်ဘူးဘယ်လိုမျိုးပိဿုပံဘဝချမ်းသာရေးကြည့်လဲဆိုရင်ယခုပိဿုပံဘဝချမ်းသာရေးရည်မကောင်းတာလည်းလုပ်တယ်သူများတက်မလားတက်တယ်သူများဥစ္စာခိုးမလားခိုးတယ်အားလုံးလုပ်တယ်ချမ်းသာရင်ပြီးရောအဲ့ဒီလိုမျိုးပုဂ္ဂိုလ်တွေလောကမှာရှိလားမရှိဘူးလားရှိတယ်ဒီကိုကောင်းသမားတွေနောက်ဘဝအတွက်မလုပ်ဘူးငါတဦးတယောက်ချမ်းသာရင်ပြီးတာပဲဆိုပြီးတော့တဘဝစာပဲကြည့်ပြီးတော့လုပ်တဲ့ပုဂ္ဂိုလ်တဘဝစာအတွက်ပဲစူးစမ်းနေတဲ့ပုဂ္ဂိုလ်တွေလည်းလောကမှာရှိတယ်လို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဟောကြားတော်မူခဲ့ပါတယ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟောကြားခဲ့တယ်လို့ပဲခုလောကမှာလည်းရှိတယ်ဟောလို့အကြောင်းတိုင်းတွေရွာတွေမှာလည်းရှိတယ်မြို့တွေမှာလည်းရှိတယ်ဒီမှာလည်းရှိတယ်ဘဝကောင်းစားရင်ငါကောင်းစားပြီးရောအချို့ထီစုတွေလိမ့်သွားတာလိမ့်ခံရတဲ့ပုဂ္ဂိုလ်ဒီမှာမျက်ရည်နဲ့မျက်ခွဲဒါဘဝကောင်းစားရင်မကောင်းတာတွေလုပ်သွားတယ်အဲ့ဒီလိုမျိုးမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကနောက်ဘဝချမ်းသာနိုင်ပါမလားမချမ်းသာနိုင်ဘူးဒါဧကစကုပုဂ္ဂိုလ်လို့ခေါ်တယ်ယခုဘဝကောင်းစားရေးတစ်ခုပဲလုပ်တယ်နောက်ဘဝကောင်းစားရေးဘာမှမလုပ်ဘူးအဲ့ဒီပုဂ္ဂိုလ်ကိုဧကစကုပုဂ္ဂိုလ်နောက်ဒွိစကုပုဂ္ဂိုလ်တဲ့ဒွိစကုပုဂ္ဂိုလ်ဆိုတာမျက်စိနှစ်ဖက်လုံးမြင်တဲ့ပုဂ္ဂိုလ်မျက်စိနှစ်ဖက်လုံးမြင်တဲ့ပုဂ္ဂိုလ်ကဘယ်လိုမျိုးပုဂ္ဂိုလ်လဲလို့မေးရင်ပြိတ္တယခုပိဿုပံဘဝမှာလည်းချမ်းသာရမယ်ဝိတလုံးသူတလုံးနေနိုင်ရမယ်ကိုချမ်းသာရမယ်စိတ်ချမ်းသာရမယ်နောင်ဘဝလည်းငါတို့ချမ်းသာအောင်ဒါနတွေပြုလုပ်မယ်ဟဲ့သီလတွေစောင့်ကြည့်မယ်ဘာဝနာတွေပွားများမယ်ဟဲ့ဆိုပြီးတော့ပြုလုပ်ကြတယ်မြတ်စွာဘုရားရှိခိုးလို့မြည်ကြည့်အဲ့ဒီပုဂ္ဂိုလ်ကိုဒွိစကုပုဂ္ဂိုလ်အဲ့တော့ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေ
ဒီနိုင်ငံမှာလာပြီးတော့အလုပ်လုပ်တာဘာအတွက်လာလုပ်တာလဲလို့မေးရင်ယခုကချမ်းသာဖို့ရန်အတွက်လာလုပ်တာဟုတ်လားမဟုတ်ဘူးလားပြိတ္တဟုတ်ပါဗျာယခုတရားနာနေတာဘာအတွက်တရားလာနာနေတာလဲဘာအတွက်ဒါနတွေပြုလုပ်နေတာလဲဘာအတွက်သီလတွေလာစောင့်တည်နေတာလဲလို့မေးရင်ပြိတ္တဘယ်လိုဖြစ်မလဲနောင်ဘဝအတွက်ဘေဘဝအတွက်လေနောင်ဘဝအတွက်အဲ့ဒီလိုမျိုးပုဂ္ဂိုလ်ပဲဘယ်လိုမျိုးပုဂ္ဂိုလ်လို့ခေါ်လဲဝိသကုပုဂ္ဂိုလ်ဘာဘယ်ပုဂ္ဂိုလ်လို့ခေါ်လဲဝိသကုပုဂ္ဂိုလ်အဲ့တော့အန္တာပုဂ္ဂိုလ်ရှိမယ်ဧကသကုပုဂ္ဂိုလ်ရှိမယ်ဝိသကုပုဂ္ဂိုလ်ရှိမယ်အဲ့ဒီပုဂ္ဂိုလ် ၃ မျိုးတွေကတရားနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်တွေကဘယ်ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရမှာလဲဝိသကုပုဂ္ဂိုလ်ဖြစ်အောင်ကြိုးစားရမှာဝိသကုပုဂ္ဂိုလ်ဖြစ်မှတာလေယခုဘဝမှာလေချမ်းသာမယ်နောင်ဘဝလည်းချမ်းသာမယ်အဲ့ဒီလိုမျိုးပုဂ္ဂိုလ်ကမှမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကချီးမွမ်းတော်မူတယ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကချီးမွမ်းတော်မူတယ်အဲ့တော့ဒီပုဂ္ဂိုလ် ၃ မျိုးကိုမမတားတင်ဘူးလားမတားတင်ပြီးတော့ဒွိသကုပုဂ္ဂိုလ်ဖြစ်အောင်တော့တို့ကြိုးစားမယ်ဟဲ့ဆိုပြီးတော့ယနေ့ကျမ်းနာပရိသတ်ပေါင်းသူတော်ကောင်းတွေမှတ်သားထားရမယ်အာရုံပြုရမယ်နှလုံးသွင်းရမယ်ဟုတ်ပြီတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအဲ့ဒီပုဂ္ဂိုလ် ၃ မျိုးဟောကြားပြီးတော့နောက်ဘာဆက်ပြီးတော့ဟောကြားတယ်လေဆိုရင်ပစ္စုပန်ဘဝမှာချမ်းသာခြင်းနဲ့ဆိုရင်တဲ့ဒုက္ခ ၄ မျိုးကိုလိုက်နာပါဘာ ၄ မျိုးကိုလိုက်နာရမှာလဲဒုက္ခ ၄ မျိုးကိုလိုက်နာပါတဲ့ပစ္စုပန်ဘဝချမ်းသာခြင်းနဲ့ဆိုရင်အဋ္ဌိဒုက္ခတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကနံပါတ် 1ကအဋ္ဌိဒုက္ခနံပါတ် 2ကဘောဂဒုက္ခနံပါတ် 3ကအာနန္ဒယဒုက္ခနံပါတ် 4ကအနာဝဇဒုက္ခတဲ့အဲ့ဒီဒုက္ခ 4 ပါးလိုက်နာမယ်ဆိုရင်ယခုပစ္စုပန်ဘဝမှာချမ်းသာမယ်ပြိတ္တပစ္စုပန်ဘဝမှာမချမ်းသာခြင်းဘူးလားချမ်းသာခြင်းကြတယ်တဲ့ချမ်းသာခြင်းကြတယ်ဆိုရင်ဒီချမ်းသာ 4 ပါးကိုလိုက်နာရမယ်တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကနံပါတ် 1ကဘာလဲဆိုရင်အဋ္ဌိဒုက္ခတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအဋ္ဌိဒုက္ခနဲ့ပြည့်စုံအောင်နေရမယ်တဲ့အဋ္ဌိဆိုတာယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေသိပြီးလားနတ္ထိဆိုတာမရှိတာအဋ္ဌိဆိုတာကရှိတာအဋ္ဌိဒုက္ခဆိုတာရှိရမယ်တဲ့ဒုက္ခဆိုတာချမ်းသာတာအဋ္ဌိကရှိတာရှိပြီးချမ်းသာရမယ်ဘာတွေရှိရမှာလဲငါတို့မရှိတဲ့ပစ္စည်းဥစ္စာတွေကိုရအောင်ရှာကြံမယ်ရအောင်ရှာကြံပြီးတော့ရှိနေတဲ့ပစ္စည်းဥစ္စာပေါ်မှာဝမ်းမြောက်ဝမ်းသာရှိနေခြင်းဒီဒါအဋ္ဌိဒုက္ခယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေဒီမှာအလုတ်တာလုပ်တာရှိကျင်လို့လားမရှိကျင်လို့လားရှိကျင်လို့လားလုပ်တာရှိကျင်လို့လားလုပ်တဲ့အခါမှာရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်မရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်မရှိဘူးလားပရိသတ်ရှိပါပါအလုံးလုံးပြီးရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်အလုံးလုံးပြီးမရှိတဲ့ပုဂ္ဂိုလ်လည်းအကျွတ်တင်နေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်မရှိဘူးလားပြိတ္တရှိပါပါအဲ့ဒီလိုမျိုးအလုံးလုံးတဲ့နေရာမှာရှိတဲ့ပုဂ္ဂိုလ်ကြတော့ဒုက္ခတဲ့ဘုရားရှိခိုးတော်မြတ်ကြီးကအဋ္ဌိဒုက္ခအဲ့ဒီပုဂ္ဂိုလ်ကြတော့အဋ္ဌိဒုက္ခနဲ့ပြည့်စုံတယ်မရှိတဲ့ပုဂ္ဂိုလ်ကြတော့နတ္ထိဒုက္ခပေါ့အဋ္ဌိဒုက္ခဖြစ်အောင်ကြိုးစားရမယ်တဲ့ဒါကြောင့်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမိမိတို့ရဲ့ဉာဏ်ချက်ပန်းနိုင်ကဘာလဲဆိုရင်ရှိဖို့ရန်အတွက်လားရှာကြံတာရှိအောင်ကြိုးစားပါတဲ့ရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကချမ်းသာတယ်အချို့ရှိတဲ့ပုဂ္ဂိုလ်တွေပြန်ကုန်ကြပြီလေမြန်မာပြည်ရှိလာပြီဆိုရင်တို့ပြန်မယ်ဒါပဲအာယုံပြုတယ်အာယုံမပြုဘူးလားအာယုံပြုတယ်မရှိလို့လားလုပ်နေကြရတာရှိမယ်ဆိုရင်အားလုံးပြန်ကြမှာအဲ့တော့ရှိနေပြီဆိုရင်ချမ်းသာတယ်တဲ့ဒါနမတ္တိဒုက္ခအဋ္ဌိဒုက္ခလို့ခေါ်ပါတယ်အဋ္ဌိဒုက္ခနဲ့ပြည့်စုံအောင်ကြိုးစားရမယ်နမနိဒုက္ခကဘောဂဒုက္ခတဲ့ဘောဂဒုက္ခဆိုတာစီးစိမ်ဥစ္စာတွေဒုက္ခဆိုတာချမ်းသာဘောဂဒုက္ခဘောဂဆိုတာစီးစိမ်ဥစ္စာတွေကိုသုံးတာလူတာပေးတာကမ်းတာဒါဘောဂဒုက္ခဆိုတာချမ်းသာတာတချို့ကြတော့ချမ်းသာတယ်မလူနိုင်ဘူးတဲ့မစ္စရိယများလို့တချို့ကြတော့ရှိတယ်လူတန်းနိုင်တယ်အပြန်နာနေတယ်ပြန်နာပြည်သက်ပေါင်းသူတော်ကောင်းတွေအားလုံးသိတယ်တငယ်ချင်းတွေဘယ်ပုဂ္ဂိုလ်ကတော့အလူတန်းရေရောတယ်ဘယ်ပုဂ္ဂိုလ်ကတော့အလူတန်းမရေရောဘူးဆိုတာမသိဘူးလားဆိုတော့ပြိတ္တသိတယ်အဲ့ဒီလိုမျိုးလူနိုင်တဲ့ပုဂ္ဂိုလ်ကြတော့
ဘောကဒုက္ခနဲ့ပြည့်စုံတယ်ရှိတာတဲ့ဥစ္စာကိုဝဝလင်းလင်းစားနိုင်တဲ့ပုဂ္ဂိုလ်ကြတော့ဘောကဒုက္ခနဲ့ပြည့်စုံတယ်ရှိတာတဲ့ဥစ္စာကိုသုံးနိုင်ခြင်းဒီဒါဘောကဒုက္ခနဲ့ပြည့်စုံတယ်တချို့ကြတော့ချမ်းသာတယ်ဒါပေမဲ့မသုံးနိုင်ဘူးမလူတန်းနိုင်ဘူးရှိဖို့ကြွေးကြညနာပရိသတ်ပေါင်းသူတော်ကောင်းတွေကြားဘူးမှာပါမြတ်စွာဘုရားရှင်ကိုတော့မြေကြီးလက်ထက်ကမစ္စရိယတတိကြီးလေချမ်းသာလိုက်တာဘုံ90နဲ့မိဘကဂတိ40ဖိဘကဂတိ40ဂတိ80မှာကချမ်းသာတဲ့တတိကြီးစီတော့အဟောင်းစားရင်တွေပဲစီတယ်ဝိတော့အဟောင်းစားအဝိတွေပဲဝိတယ်စားတော့စံချမ်းမယ်စားတယ်နှမျိုးလို့အလူတန်းဆိုတာလုံးဝမလူဘူးရှိတော့ရှိတယ်မလူတန်းနိုင်ဘူးနောက်ဆုံးရှိတော့ကတော့မုတ်စီကျော်ပေါ့မုတ်စီကျော်လေးစားခြင်းပြီးတော့မျက်နှာမသားမယာရှိနေတဲ့အခါမှာအရှင်မကြီးကအထေကြီးအရှင်ဘာကြောင့်မျက်နှာမိုင်းနေရတယ်လေဘာလို့ချင်လို့လဲဘာစားချင်လို့လဲမပြောဘူးဒုတိယအကြိမ်မေးလည်းမပြောဘူးတတိယအကြိမ်မေးလည်းမပြောဘူးတတိယအကြိမ်မေးတဲ့အခါကျမှအေးငါပြောမဖြစ်ငါပြောမယ်တဲ့ငါမုတ်စီကျော်ငါအရန်စားခြင်းနေတယ်လူမတဲ့ချမ်းသာတဲ့တတိကြီးလို့ကိုမှကြောက်လို့မစားဘဲနဲ့မျိုးသိထားတယ်။ဩရှင်နေရောမုတ်စီကျော်စားခြင်းတာပြီပဲစားဖို့ကျမကြော်ပေးမှာပေါ့မကြော်နဲ့ကုန်လိမ့်မယ်ကိုမှကြောက်လို့ဘောကဒုက္ခနဲ့မပြည့်စုံလားမကြော်နဲ့အရှင်တတိရှင်စားမှရှင်စိတ်ချမ်းသာနိုင်မယ်မို့လားအဲ့တော့အရှင်တွေအခုဝေကြောကျွေးပါမယ်ဒီသားစုကြောကျွေးအောက်မှာမကြော်နဲ့အောက်မှာကြောကျွေးရင်သူများတွေလာတောင်းစားလိုက်မယ်အေးအောက်မှာတော့ကြောကျွေးရင်တော့သူများလာတောင်းစားရင်ငါပေးနေရလိမ့်မယ်အဲ့တော့ဘုံ90အထက်မှာတက်ကြောဘုံကြောသူကြောရန်ဘုံ90မှာတက်ကြောခိုင်းနေအားကြောင့်ကြောခိုင်းတယ်လေဆိုနှမျောလို့ဘောဂတုကနဲ့မပြည့်စုံတဲ့အတွက်ကြောင့်အတရားနာပရိသတ်ပေါင်းသူတော်ကောင်းတွေဒီဇလန်းတည်ပြီးတာနည်းနည်းပြောအောင်မယ်ဘုံကနေစိတ်မှာတက်ပြီးကြောတော့မြတ်စွာဘုရားကြီးကိုတော်မြတ်ကြီးကဒီနေ့တော့မစ္စရိယတတိကြီးကျွတ်တန်းဝင်မှုရန်အတွက်ရှင်ရတော်မှာထင်တဲ့အတွက်ကြောင့်ရှင်မောကလန်ကိုတော်မြတ်ကြီးကိုခိုင်းပြီးတော့အလူခံခိုင်းနေဘုံကနေစိတ်မိနာကပြတင်းပေါက်ကနေပြီးတော့ဇံပင်ရင်နဲ့ကြွပြီးတော့အလူခံနေပထမဦးဆုံးမြင်တော့လူလားမလူဘူးမလူတော့ရှင်မောကလန်ကိုတော်မြတ်ကြီးကကြွသွားလားမကြွဘူးဒီတိုင်းပဲရက်နေတယ်ဒီကငါမလူတော့ကြွမှာမဟုတ်ဘူးဆိုပြီးတော့အရှင်မကိုဘာလို့ခိုင်းလဲနည်းနည်းလေးထည့်ပြီးတော့ကြော်ခိုင်းတယ်မလူတော့ကြွမှာမဟုတ်တော့ဘူးအရှင်မနည်းနည်းလေးထည့်ပြီးလူလိုက်မုန်းစီကျော်ကြော်မဲ့မဟုတ်ဘက်ကလေးနည်းနည်းလေးအိုးလေးထည့်လိုက်တဲ့အခါမှာရှင်မောကလန်ရဲ့ဒီဘိုးတော်ကျော်သူထည့်လိုက်တဲ့မုန်းစီကျော်သေးရဲ့အကြီးဖြစ်သွားတယ်နောက်တစ်ခါနည်းနည်းလေးထည့်ကြော်ခိုင်းထည့်ခိုင်းမုန်းစီကျော်အကြီးဖြစ်သွားတယ်နောက်ပိုင်းကြော်ရင်ဒီမုန်းစီကျော်ကြီးလာတာနဲ့ကဲရှင်မကြီးလူလိုက်တော့ဆိုပြီးတော့ရှင်မောကလန်ကိုတော်မြတ်ကြီးကိုလူလိုက်တဲ့အခါမှာရှင်မောကလန်ကိုတော်မြတ်ကြီးကလည်းမြတ်စွာဘုရားခိုင်းစီတဲ့အတွက်ကြောင့်ကြွလာတဲ့အတွက်ကြောင့်ဒီတစ်ထည့်ကြီးမြင်အောင်တော့ငါပြမယ်ဆိုပြီးတော့တကုန်းနဲ့သူလူလိုက်တဲ့မုန်းစီကျော်တွေမြတ်စွာဘုရားရှင်တဲ့လောကသံဃာတော်ရှင်သူနဲ့လူစားတော့အောင်ဒီတစ်ထည့်ကြီးမြင်အောင်ပြမယ်ဆိုပြီးတော့ဒီလိုမျိုးကြောင်းတော်ကိုကြွသွားနောက်ပိုင်းဒီကုန်းချုပ်ကြပါဆိုမစ္စရိယတထေကြီးအဲ့ဒါဝမ်းမြောက်ဝမ်းသာရှိပြီးတော့မြတ်စွာဘုရားကြီးညိုပြီးတကလားနောက်ပိုင်းမှာလူတန်းနိုင်တယ်ဒီလိုမျိုးပုဂ္ဂိုလ်တွေလည်းလောကမှာရှိတယ်ကိုယ်တိုင်လည်းမစားဘူးပြရမှာလည်းနှမျောတဲ့ပုဂ္ဂိုလ်တွေလောကမှာဒုနဲ့ကြီးရှိတယ်ဒါပါလဲဆိုဘောဂတုကနဲ့မပြည့်စုံတာဘောဂတုကနဲ့ပြည့်စုံမှုမရှိတာဘောဂတုကနဲ့ပြည့်စုံမယ်ဆိုရင်မိမိလည်းစားနိုင်ရမယ်အချို့ယောဂကဖြစ်နေပြီးစိတ်ကန်းသွားမှနှမျောလို့အချို့အသက်ဒီကုန်နေဆရာတို့ကြားရတယ်ဒါဘောဂတုကနဲ့ပြည့်စုံတာတချို့စားကျင်လိုက်တာဝှက်ကျင်လိုက်တာနှမျောလို့မဝေဘူးနှမျောလို့မစားဘူးတချို့လူကျင်လိုက်တာနှမျောလို့ပုံနေတယ်နှမျောလို့ကြောစွန်မရှိပါဘူးလို့ပြောတယ်ဒါပါလေဘောဂဒုက္ခနဲ့မပြည့်စုံတာအဲ့တော့ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေချမ်းသာခြင်းနဲ့ဆိုရင်ဘောဂဒုက္ခရဲ့ဒိဋ္ဌိကစားလဲစားထားလဲထားတူလဲလူတဲ့ပရိသတ်စားလဲမစားရဘူးလားထားလဲမထားရဘူးလားလူလဲမလူရဘူးလားဒါကြောင့်စားလဲစားထားလဲထားလူလဲလူမှာတော်မယ်ဒါမှဘောဂဒုက္ခနဲ့ပြည့်စုံမယ်
ဒုက္ခဘယ်နှမျိုးရှိပြီလဲနှစ်မျိုးရှိသွားပြီနံပါတ်1ကအဋ္ဌိဒုက္ခနံပါတ်2ကဘောဂဒုက္ခနံပါတ်3အချို့တိုက်ဆိုင်လိုက်ပါမယ်တိုက်ဆိုင်လိုက်လေကျွန်တော်ကရွေးဟောတယ်လို့ပြောမှကြောက်လို့အနာနိယဒုက္ခအနာနိယဒုက္ခဆိုတာဘာလဲဆိုရင်အကျွေးရှိရင်လည်းမချမ်းသာဘူးတဲ့ပြိတ္တမြတ်စွာဘုရားရှိခိုးတော်မြတ်ကြီးကအကျွေးကင်းမှချမ်းသာတယ်တဲ့အနာနိယဆိုတာအကျွေးကင်းရမယ်အနာနိယဒုက္ခအကျွေးကင်းမှချမ်းသာမယ်အကျွေးရှိရင်မချမ်းသာဘူးယန္နာပြိတ္တပေါင်းသူတော်ကောင်းတွေလည်းခံစားမှုမှာပါစံစားမှုမှာပါပို့ပြီးတော့ခံစားမှုမယ်ဘာကြောင့်လဲဆိုရင်လူတိုင်းရအကျွေးနဲ့ကင်းတဲ့ပုဂ္ဂိုလ်ရှားနေမယ်ဟုတ်ရဲ့လားပြိတ္တအလုံးမတန်မျိုးပါရောမိဘရှင်မျိုးဆက်ကဒါချမ်းသာလာတဲ့ပုဂ္ဂိုလ်မှသာလေအကျွေးကင်းကြတယ်အကျွေးကင်းတဲ့ပုဂ္ဂိုလ်ကနဲလာများလားပြိတ္တနဲလေအကျွေးကင်းတဲ့ပုဂ္ဂိုလ်အဲ့တော့အကျွေးရှိတဲ့ပုဂ္ဂိုလ်ကများလားမများဘူးလားများလေအဲ့တော့အကျွေးကင်းမှလည်းမြတ်စွာဘုရားရှိခိုးတော်မြတ်ကြီးကချမ်းသာတယ်အဲ့တော့ဘာလို့ရမှာလဲအကျွေးကင်းအောင်နေရမယ်အကျွေးကင်းမှပါလေချမ်းသာမယ်အကျွေးရှိတဲ့ပုဂ္ဂိုလ်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေကိုသိမယ်အကျွေးရှိရပထမဆုံးကိုတပတ်ချိတာတယ်တလားချိတာတယ်အချိန်ရောက်တော့အကျွေးရှင်ကဘာလုပ်မလဲလာတောင်းမယ်လာတောင်းတဲ့အခါမှာမပေးနိုင်ဘူးဆိုရင်ဘာလုပ်မလဲတောင်းမှန်တော့တယ်စောင့်မအောင်နောက်တစ်ပတ်နောက်တစ်ပတ်လာတောင်းတယ်နောက်တစ်ပတ်စောင့်မအောင်စောင်းရင်နေပြီးတော့တကားနေနှစ်ကားနေပြီးတော့သုံးကားနေပြီးတော့၄ကားလောက်ဖြစ်လာမယ်ဆိုရင်ဘာဖြစ်လာမလဲတောင်းတဲ့ပုဂ္ဂိုလ်ကဒေါသလေးဖြစ်လာမယ်ရန်တွေ့လာမယ်မတွေ့ဘူးလားနောက်ပိုင်းမပေးနိုင်ဘူးဆိုရင်ယုံနေကြတဲ့ဟိုတိုင်းဒီတိုင်းမဖြစ်ဘူးလားဒါအကျွေးရှိလို့အကျွေးရှိပြီဆိုရင်ယောဂလေးညှို့ကြသွားတာဟိုသွားတောင်းရမယ်ဆိုရင်ရှင်ပြဖြစ်ပါမလားမျက်နှာလေးညှို့ပြီးတော့သွားပြီးတော့ချီရလာတောင်းပြီဆိုရင်လည်းဗာလေမျက်နှာလေးညှို့နေရတာယန္နာပရိသတ်ပေါင်းသူတော်ကောင်းတွေပို့ပြီးတော့ခံစားမှုလိမ့်မယ်မခံစားဘူးလားခံစားမှုရဲ့ပုဂ္ဂိုလ်များတယ်အဲ့တော့အကျွေးကင်းရမယ်တဲ့ဘာကင်းရမှာလဲအကျွေးကင်းမှချမ်းသာမယ်ဒီညမှာချမ်းရပြီးပြောဦးမယ်လောကမှာအကျွေး၄မျိုးရှိတယ်တဲ့အကျွေးတွေ၄မျိုးလဲ၄မျိုးပါဗျာဒါလေးလည်းမှတ်သားစေချင်ပါလေအခါဒီမှာဒီတဝိုက်မှာလည်းနည်းနည်းဟောပြီးလို့ထင်ပါလေဒါပေမဲ့ကြုံတဲ့အတွက်ကြောင့်အကျွေးနဲ့ပတ်သက်ပြီးကြုံတဲ့အတွက်ကြောင့်နည်းနည်းလေးယန္နာပရိသတ်ပေါင်းသူတော်ကောင်းတွေမှတ်သားဖို့ရန်အတွက်အကျွေး၄မျိုးလေးပြောပါအောင်ဥစ္စာကျွေးတဲ့ပစ္စည်းကျွေးလို့ခေါ်တာပေါ့ပစ္စည်းကျွေးရွှေတွေချိမယ်ငွေတွေချိမယ်အင်ကြီးတွေချိမယ်အင်ကြီးကိုယ်စရာမရှိလို့ခဏချိမယ်ရွှေတွေချိမယ်ငွေတွေမချိငွေတွေချိမယ်မချိကြဘူးလားအဲ့ဒါကိုပစ္စည်းကျွေးလို့ခေါ်ပါတယ်နမနဲ့အကျွေးကဘာကျွေးလဲလို့မေးရင်တဲ့ပစ္စည်းကျွေးပြီးတော့ကျေးဇူးကျွေးတဲ့ဘာကျွေးပါလဲကျေးဇူးကျွေးဆိုတာကဘာလဲလို့မေးရင်မိဘတွေကမိမိတို့ကိုငယ်စဉ်တောင်းရင်ကလေးဘွားကနေပြီးတော့ဘွားနဲ့နှလုံးပကုံးလက်နဲ့တိတ်ကနေပြီးတော့လူဖြစ်အောင်ကျွေးမွေးလာခဲ့တာဘယ်လိုလဲလို့မေးရင်မိတွေအဖတွေကိုတွေအမတွေကုကြီးတွေဟုတ်လားမဟုတ်ဘူးလားဟုတ်ပါဗျာကိုပြန်ပြီးတော့အလုပ်လုပ်နိုင်ပြီဆိုရင်တဲ့အဲ့ဒီမိဘတွေကိုပြန်ပြီးတော့ကျေးဇူးဆက်ရမှာလားမဆက်ရမှာလားဆက်ရမယ်ကျေးဇူးဆက်မှာအဲ့ဒီကျေးဇူးကခြေမှာတချို့မိဘတွေရှိတယ်မိဘကျေးဇူးကိုမဆက်ဘူးတောက်စားနေတယ်တချို့သားသမီးတွေကြတော့လေမိဘကျေးဇူးကိုဆက်တယ်ဒါကြောင့်ဟာလားကျေးဇူးကျွေးတဲ့နံပါတ်2ကနံပါတ်3ကဘာလဲလို့မေးရင်အလူအကျွေးဆိုတာကဘာလဲလို့မေးရင်ဆရာတော်ဘုရားကိုကြောင်းဆောင်နေတဲ့အထက်မှာတပည့်တော်ခွေလေးတစ်ခွေလူတိုင်းကျင်ပါလေဘုရားခွေလေးတစ်ခွေဘယ်လောက်လဲဆရာတော်ကတသိန်းဆိုတော့ဆရာပြင်းလေးပြရမှာလေဟာဆရာတော်ကတစ်နှစ်ပေါ့ဒါဆိုဆရာတော်စိုက်ထားလိုက်ဆိုတော့ဆရာတော်ကမရှိရနဲ့စိုက်တာကျန်တဲ့လူမပေးဘူးကြောင်းပြီးတော့ကြောင်းဆရာတော်ကတော့တောင်းမှာပြင်ပန်းတော့မတောင်းမဲနဲ့ဆရာတော်တို့တန်ဃာတော်ရှင်သူမြတ်ဆိုတာဒီလိုမျိုးကလည်း
ဘယ်လိုမျိုးပြောမလဲဆိုရင်တောင်းမှာအာနာတော့ဒီတိုင်းပဲမိတ်နေတဲ့အခါမှာပြရမယ့်ပုဂ္ဂိုလ်ကလည်းနောက်ပိုင်းတွန့်ရောနောက်ပိုင်းကြောင်းလဲပြီးသွားပြီရေစက်လေးချပြီးသွားပြီနောက်ပိုင်းမလူလိုက်တော့ဘယ်လိုလူလိုက်ရလဲဆိုရင်ဥဆောင်နေဆရာတော်ရဲ့လူလိုက်ရတဲ့အတွက်ကြောင့်အဲ့ဒီအလူမယ်လို့ပြောပြီးမလူတဲ့အတွက်ကြောင့်အဲ့ဒီအကျွေးကိုဘာကျွေးလို့ခေါ်လဲအလူအကျွေးဖြစ်သွားရောဒါကြောင့်ဒီနေ့ကျမ်းစာပြည်သက်ပေါင်းသူတော်ကောင်းတွေတပည့်တော်လူနိုင်အောင်ကြိုးစားပါမယ်ဗျာလူနိုင်တဲ့အခါမှာတပည့်တော်အကြောင်းကြားပါမယ်ဗျာလို့ဒါလိုမျိုးလေးရှောက်မယ်ဆိုရင်မတင်ဘူးလားတင်ပါပါလူမယ်ဆိုရင်လည်းဘာဖြစ်အောင်လုပ်ရမှာလဲလူနိုင်အောင်ဘာလုပ်ရမလဲကြိုးစားရမယ်လူမယ်လို့ပြောပြီးမလူနိုင်ဘူးဆိုရင်အကျွေးတင်သွားရောတင်လားမတင်ဘူးလားအဲ့တော့အလူအကျွေးလည်းရှိတယ်အဲ့တော့ဘယ်နှမျိုးရှိပြီလဲ၃မျိုးရှိပြီနံပါတ်1ကပစ္စည်းကျွေးနံပါတ်2ကကျေးဇူးကျွေးနံပါတ်3ကအလူကျွေးနံပါတ်4ကဝတ်ကျွေးနံပါတ်4ကဘာလဲဝတ်ကျွေးပါဗျာကျန်တဲ့အပေါ်ကကျန်တဲ့3ခုကိုဆက်လို့ရတယ်ပစ္စည်းကျွေးရှိတာပြန်ပေးလိုက်ရင်မကျေဘူးလားကျေတယ်ဒါဒုတိယကျွေးကကျေးဇူးကျွေးမိဘတွေကိုကြွားခုရနာပြီးတော့နောင်တရလို့ပြန်ပြီးတော့ကျေးဇူးဆက်မယ်ဆိုရင်မရဘူးလားရတယ်နံပါတ်2ကျွေးနံပါတ်3ပြီးတော့လူမယ်ဗျာလို့ပြောပြီးတော့အခုလူမယ်ဆိုရင်လူလို့မရဘူးလားတတိယလာရောပြီးတော့မေ့နေလို့ဗျာတပြီးတော့မှားသွားပါဗျာသွားလူမယ်ဆိုရင်မိလားမမိဘူးလားမိပါဗျာမိလေးတွေနံပါတ်4ကျွေးရပါလေဝတ်ကျွေးကြတော့မကြည့်ဘူးဆရာတော်တို့ဟိုဘက်ဘွားကဘာလို့ကမှမသိဘူးအဲ့ဒီဝတ်ကျွေးတွေယခုဘွားမှာလာပြီးတော့ဆက်ရမယ်ရဟန္တာနေတဲ့ပုဂ္ဂိုလ်ဘက်ဘွားကဘာဝတ်ကျွေးတွေပါလာမှမသိဘူးအဲ့ဒီဝတ်ကျွေးတွေယခုဘွားမှာဘာလို့ရမှာလဲဆက်ရမယ်ဆရာတို့လည်းယခုဘွားဆက်နေရတာအခါတလေယောဂါတွေဟိုတလောကဆရာတော်တို့အစာရီမပြီးတော့သေပြီလို့တွေ့တာအစာရီမပြီးတော့တတိလေးလေးဆရာတင်လာဆိုတော့ဒီချောင်းလုံးတင်လာဆိုတော့မဟုတ်သေးဘူး။ဘာထဲမှာရှိတဲ့ပုဂ္ဂိုလ်တွေကိုအစာစိတ်လူတဲ့ပုဂ္ဂိုလ်ကတော့မဆိုင်ပါဘူး။ဟလားအစာမတာလည်းမဟုတ်ဘူး။အဲ့ဒီအစာတောက်ထဲမှာစစ်ကြည့်တဲ့အခါမှာအစာတောက်ကိုစိတ်ဖြစ်စေမဲ့ပစ္စည်းတစ်ခုပါလာပြီ။အဲ့ဒီဥစ္စာစားမိတဲ့အတွက်ကြောင့်ဆရာတော်တို့အကုန်လုံးတတိတွေလို့စင်းမိတဲ့အတွက်ကြောင့်ဆရာတော်တို့ဗာလေအသက်ရှင်တာဒါဘာကြောင့်လဲဆိုရင်ဘုရားဘုရားကသူများကိုအစိတ်ခတ်ခဲ့လို့ဆရာတို့ယခုဘမှာလာပြီးတော့အစိတ်မိတယ်လို့ဆရာတို့ကယူဆတယ်။ဒါကြောင့်ယခုဘဝသူများကိုအစိတ်မခတ်ဘူးဆိုရင်နောက်ဘဝခံစားရပါမလား။မခံစားရဘူး။ဘုရားဘုရားကဝကျွေးတွေဒီယခုဘမှာဆရာတို့ကကြည်အောင်ဆရာတို့ခံနေရတာ။အဲ့ဒီအကျွေးကြော်တော့ဆရာတို့ကဘာလို့ရမလဲဆိုရင်တားလို့မရဘူး။တားလို့ရပါမလား။တားလို့မရဘူး။တရားဟောနေတဲ့ပုဂ္ဂိုလ်လည်းတားလို့မရဘူး။တရားနာနေတဲ့ပုဂ္ဂိုလ်ကတားလို့ရမလား။မရဘူး။တကုရှင်တွေဝတ်တားလို့ရမလားမရဘူးရှင်မောကလံကိုတော်မြတ်ကြီးတရားနာပရိသတ်ပေါင်းသူတော်ကောင်းတွေသိပြီးသားလူစဉ်အချိန်လုံးကမရရဲ့တိုက်တွန်းတဲ့အတွက်ကြောင့်ရှင်မောကလံမထေရကြီးကအမေအဖေတွေကိုတခိုးရောင်ဆောင်ပြီးတော့မလုပ်လေတက်ပြတဲ့အတွက်ကြောင့်နောက်ဆုံးဘဝမှာခိုးသား900တက်တဲ့အတွက်ကြောင့်ရှင်မောကလံကိုတော်မြတ်ကြီးပြိဋိနိဗ္ဗာန်ဆံရတယ်တခိုးရာမှာဣသရေရတဲ့ရှင်မောကလံကိုတော်မြတ်ကြီးနောက်ပိုင်းကိုကျွေးဆက်လိုက်ရတယ်နောက်ဆုံးကျွေးဆက်ရလားမဆက်ရဘူးလားဆက်ရမယ်အဲ့တော့ဘုရားဘာသာတွေကအတိတ်ကပစ္စုပန်ကအနာဂတ်ကဘယ်နှမျိုးရှိလဲ၃မျိုးရှိတယ်အတိတ်ကဝှကျွေးတွေကိုဆရာတို့ယခုဘဝမှာဆက်လိုက်မယ်ဘာလို့ရမှာလဲယခုပစ္စုပန်ဘဝမှာနောင်ဘဝကိုလိုက်စေမဲ့အကုသိုလ်တွေမပြုလုပ်ဘူးဆိုရင်တော့ခံစားရပါမလားမခံစားရတော့ဘူးတဲ့အဲ့ဒီလိုမျိုးတွေဝှကျွေးတွေကိုလည်းကြောက်ပြီးတော့ဝှကျွေးတွေတိပြီးတော့ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမကျူးလို့မှုဆိုရင်အဲ့ဒီအကျွေးရှိပါမလားမရှိဘူးတဲ့အရေးကြီးလားမကြီးဘူးလားအရေးကြီးပါလေဒါကြောင့်တော့ပစ္စည်းဥစ္စာတွေချိထားမယ်ဆိုရင်လည်းပြန်ပေးလိုက်မပေးဘူးဆိုရင်ဘာလို့ရမှာလဲပြန်ဆက်ရမှာယခုဘဝမဆက်ရဘူးဆိုရင်လည်းနောက်ဘဝသူ့အိမ်မှာကျွေးကြီးတွေဖြစ်တာနွားကြီးတွေဖြစ်တာခွေးတွေဖြစ်တာစက်တော်တွေထဲမှာလည်းရှိတယ်ယခုပစ္စုပန်ဘဝမှာလည်းတချို့တိပြီးတော့အိမ်မက်တွေပေးပြီးတော့တိရာလူတွေလူဖြစ်စားတွေထဲမှာရေးတာတွေအများကြီးရှိတယ်ဆက်မှလည်းမဆက်ရဘူးလားဆက်ရမယ်မိဘအကျွေးဆက်ပါဟလားယ
နော်အဲ့တော့အဲ့ဒီအကျွေးလေးမျိုးရှိတာကိုလည်းယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေရှောင်ကျင်ပါလို့တိုက်တွန်းကြပါတယ်ဒုက္ခ၃မျိုးနောက်ဆုံးဒုက္ခကဘာလဲဆိုရင်အနာဝဇဒုက္ခတဲ့အနာဝဇဒုက္ခဆိုတာကဘာလဲဆိုရင်အပြစ်ကင်းရမယ်ဘာကင်းရမှာလဲကင်းရပါဗျာအပြစ်ရှိနေပြီဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်ကမချမ်းသာတော့ဘူးအပြစ်ရှိရင်ချမ်းသာပါမလားမချမ်းသာဘူးတဲ့သူများပစ္စည်းလိုက်ကိုယ်တဲ့ပုဂ္ဂိုလ်ရဲရီလိုက်ပြီးဆိုရင်ပုံရှုဝေရှုနေရတယ်မိပြီဆိုရင်လည်းထောင်ချမယ်အပြစ်ဒဏ်ကြီးခံရမယ်အမြဲတမ်းကြီးလန့်စာစားနေရမယ်အမြဲတမ်းစိတ်ဆင်းရဲနေရမယ်ဒါဘာပြုလို့လဲအပြစ်ရှိလို့ဘာရှိလို့လဲအပြစ်ရှိလို့ယခုလိုမျိုးခံစားရတာတဲ့အပြစ်ရှိတဲ့ပုဂ္ဂိုလ်ကတော့ချမ်းသာနိုင်လားမချမ်းသာနိုင်မလားမချမ်းသာနိုင်ဘူးတဲ့အဲ့တော့အပြစ်မရှိအောင်နေရမယ်အပြစ်မရှိအောင်နေမယ်ဆိုရင်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေချမ်းသာနိုင်မယ်ဒါနဲ့ပတ်သက်ပြီးတော့ဇလန်လေးတစ်ခုပြောပါမယ်မြတ်စွာဘုရားရှင်လက်ထက်ကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအများဆုံးသတင်းသုံးတာဘယ်နေရာလဲလို့မေးရင်ပရိသတ်စေတဝန်ကျောင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတာဘယ်နေရာပါလဲစေတဝန်ကျောင်းမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသတင်းသုံးတယ်စေတဝန်ကျောင်းနဲ့မနီမဝေးမှာနွားတွေတက်ပြီးတော့နွားတွေရောင်းစားတယ်နွားသက်သမားတားမိရှိခဲ့ဘူးလေနွားတွေတက်စားလာတာဘယ်နှစ်ရှိပြီလဲဆိုရင်ပြိတ္တ55နှစ်ရှိပြီတဲ့ဘယ်နှစ်ရှိပြီလဲ55နှစ်ဆိုတော့အဲ့လိုနွားတက်နေတဲ့ပုဂ္ဂိုလ်ဒီသူ့ရဲ့တက်တန်းကိုမှန်ကြည့်လိုက်15နှစ်ကနေပြီးတော့တက်လာမယ်ဆိုရင်တက်လာတဲ့နှစ်က55ဆိုတော့သူ့ရဲ့အသက်ဒီဘယ်လောက်ရှိမလဲ90လောက်ရှိပြီ90လောက်ရှိတဲ့အဖိုးကြီးတယောက်ဘာနဲ့နီးလဲစီတုံเจ้าနဲ့နီးတယ်ဘာနဲ့နီးလဲစီတုံเจ้าနဲ့နီးပြီးတော့မြတ်စွာဘုရားရှင်တွေတော့ရဟန်းတန်ဃာတော်တွေအခါမှဆွမလောင်ဘူးမိုးတော့ပြီးနည်းနည်းလေးပြီဆိုရင်ဘာလုပ်မလဲနွားတွေတက်မယ်နွားသားတွေရောင်းမယ်စားမယ်ဒါအလုပ်ကသူ့အလုပ်55နှစ်တိုင်ဒီလုပ်ပဲလုပ်တယ်နည်းနည်းမိုးလေးပြီးနွားတက်မယ်နွားအသားတွေရောင်းမယ်မိုးချုပ်မယ်နွားသားစားပြီးတော့အိမ်မယ်ဒီလိုမျိုးလုပ်လာတာ55နှစ်တိုင်တဲ့အခါ55နှစ်တိအောင်55နှစ်တိအောင်သူ့ရဲ့အချင်းကဘာလုပ်လဲဆိုရင်နွားတက်တယ်နွားရောက်နေပြန်လာပြီဆိုရင်သူစားဖို့ရန်အတွက်အသားကရုံပါလာတယ်အသားကရုံမရပေးလိုက်တယ်မရချက်စားတယ်နှစ်55နှစ်တိုင်နဲ့အသားမပါဝင်နဲ့သူမစားတယ်အသားပါမှစားတယ်အသားမပါရင်သူမစားတတ်တော့55နှစ်လည်းပြည့်တဲ့နေ့မှာသူ့ရဲ့နွားတဲ့သမားရဲ့တငယ်ချင်းတယောက်ကဘာလုပ်လဲဆိုနွားသားလာဝယ်တယ်နွားသားလာဝယ်တဲ့အခါမှာနွားတဲ့သမားကမရှိဘူးပြင်းသွားနေတဲ့အခါမှာအရှင်မနဲ့တွေ့တော့ငါအိမ်မှာဧည့်သည်ရောက်နေတဲ့အတွက်ကြောင့်အသားရောင်းစမ်းပါဆိုတာအသားကုန်ကြီးနည်းနည်းလေးတော့မကြံဘူးလားမကြံတော့ဘူးရှင်းတငယ်ချင်းစားဖို့ရန်အတွက်သရုပ်မကြံနဲ့ဒါရောင်းလို့မရဘူးရှင်းတငယ်ချင်းကအသားပါမှစားတတ်တယ်ဒီလိုမျိုးပြောတဲ့အခါမှာမရဘူးငါအိမ်မှာကလည်းဧည့်သည်ရှိနေပြီဆိုတော့လာဝယ်တဲ့ပုဂ္ဂိုလ်ကဝယ်တော့ရောင်းမှာမဟုတ်တော့ဘူးဝယ်တော့ရောင်းမှာမဟုတ်တော့ဘူးဒါနဲ့ရင်းနေတာမထူးဘူးဆိုပြီးတော့အဲ့ဒီသူစားမဲ့အသားလုံးကိုတခါလေအိမ်ယူသွားရောအိမ်ယူသွားတဲ့အခါမှာအရှင်မလုပ်တဲ့ပုဂ္ဂိုလ်ကလည်းရှိရလေးနဲ့ချက်ပေါ့အဲ့ဒီနေ့သမင်းစားဖို့လုပ်တဲ့အခါမှာနွားတဲ့ဓမ္မကအသားမတွေ့တဲ့အခါမှာမရဘူးရန်လို့တော့ငါအသားဆုံးပဲမှာလည်းမေးတော့ရှင်းငယ်ချင်းလာတယ်ကျမမရအောင်ရှင်းငယ်ချင်းကိုယ်တိုင်ယူပြီးအဲ့ဒါရောက်လို့ဆိုပြီးတော့ယူသွားတယ်ငါအသားမပါတာနေမသိဘူးလားမရဘူးဆဲဆူတော့မရလို့တဲ့ပုဂ္ဂိုလ်ကလည်းဗာတက်နိုင်ပါလေအကျိုးကြောင့်အကျိုးရဲ့အကြောင်းရှင်းပြလာတာဒါပေမဲ့မရဘူးတဲ့နွားတဲ့ဓမ္မကအသားပါမှစားတဲ့တော့ခရံမှာထိုးတာတဲ့ဓမြောင်ကိုယူပြီးအိမ်တော်ခွေးမှာမနဲ့ပြန်တက်ဖို့ရန်အတွက်ထားတဲ့နွားကိုအစက်တဲ့ကိုလက်ဆွဲထုတ်ပြီးတော့တခါလေအဲ့ဓမြောင်နဲ့တခါလေလေပင်ရှာကိုဖြတ်ပြီးတော့တခါလေမိကင်ပြီးတော့စားမယ်ဆိုပြီးမိကင်
အဲ့လိုမျိုးမိခင်နေတဲ့အချိန်မှာအိမ်နောက်မှာရှိတဲ့နွားဘယ်လိုဖြစ်နေမလဲပြိတ္တစဉ်းစားကြည့်ပေါ့ရှာပြက်နေတဲ့နွားအောနေမယ်လေတွေးတိုင်ရဲရဲနဲ့တဘောက်ပေါင်းနဲ့နွားကြီးအောနေတာမိကြီးကဲမှာကင်းပြီးသမင်းစားဖို့လဲလှုပ်လဲလှုပ်ကိုတလှုပ်ပဲစားရတယ်တခါလေဝကျွေးက55နှစ်တိုင်တဲ့အဲ့ဒီသူများတက်လာတဲ့အကုသိုလ်ကံတွေဟိုဘဝကအကုသိုလ်ကံတွေကတခါလေအကျိုးကပေးလားဦးဇင်းတို့ပြိတ္တအကျိုးပေးချိန်တန်မှာကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ပေးတာအကျိုးပေးချိန်မတန်မှုဆိုရင်မပေးဘူးအခုနွားတဲ့တမ55နှစ်ကြည့်တဲ့အခါအကျိုးပေးချိန်တန်းလာပြီတန်းလာတော့ဘာဖြစ်လဲဆိုရင်တလုတ်ပဲစားရတယ်ပါဇက်ထဲကခါရဲတွေးကြတာနွားတဲ့တမတော့မသေးလေဘူးအိမ်တော့မှရှိနေတဲ့နွားကြီးကသေပြီတွေ့လာရဲနဲ့ဘယ်လိုမျိုးနွားတဲ့တမခံစားရလဲဆိုရင်55နှစ်တိုင်းလာတဲ့အကုသိုလ်တွေကြောင့်အိမ်ပက်ချာထဲမှာဒူးတောက်ပြီးတော့နွားပုံစံမျိုးလှည့်ပြီးတော့အော်ပြီးတော့ဘယ်လိုမျိုးပြောမလဲမခံနိုင်တဲ့ပုံစံမျိုးနဲ့ကဲပါအောင်ယူပါအောင်ဒီလိုမျိုးအော်နေတဲ့အချိန်မှာအရှင်မလုပ်တဲ့ပုဂ္ဂိုလ်ကသူ့သားကိုငါသားသွားပြီးတော့ငါသားလွတ်ရကျွရပြီးတော့ငါသားဒီမှာနေနေဆိုတော့ငါသားလည်းအကုသိုလ်ဖြစ်နေမယ်ဆိုတော့သူ့ရဲ့တောင်းဝေလွတ်လိုက်တယ်နွားတဲ့တမှာအဲ့ဒီအကုသိုလ်နဲ့ပဲတည်သွားတာတည်တဲ့အခါမှာအပင်ငရေရောက်သွားပါတယ်နွားတဲ့တမှာရောက်တားကတော့ဒီတပောင်မောက်ကဆရာကြီးရှိမှရောက်ပြီးတော့လူကောင်းနဲ့တွေ့ပြီးတော့နောက်ပိုင်းသောတာပန်ပုဂ္ဂိုလ်ဖြစ်သွားပါတယ်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမှတ်သားစေချင်တာကဘာလဲလို့မေးရင်အနာဝဇဒုက္ခဒီနွားတဲ့တမှာဒီအပြစ်တွေများတဲ့အတွက်ကြောင့်နောင်ဘဝတောင်မကူတော့ဘူးယခုပစ္စုပန်ဘဝမှာပဲဘာလို့ လဲခံရတယ်ခံစားရတယ်တချို့အပြစ်ငယ်တဲ့အပြစ်တွေကြတော့နောင်ဘဝမှာခံရတယ်ယခုနွားတဲ့တမကြတော့ရှိဘဝကလည်းအကုသိုလ်ကံတွေကပါလာတယ်ယခုဘဝမှာလည်း55နှစ်တိုင်းအကုသိုလ်တွေရှိနေတဲ့အတွက်ကြောင့်ယခုဘဝမှာပဲလည်းခံရရတယ်အဲ့ဒီပုဂ္ဂိုလ်ပစ္စုပန်ဘဝမှာရောကမ္မလွန်ဘဝမှာရောချမ်းသာနိုင်ပါမလားချမ်းသာနိုင်တာဘာကြောင့်လဲလို့မေးရင်အနာဝဇဒုက္ခအပြစ်မကင်းလို့အဲ့တော့အပြစ်ကင်းအောင်နေရမယ်အပြစ်ကင်းမှဘာဖြစ်မလဲချမ်းသာမယ်ယန္တပရိသတ်ပေါင်းသူတော်ကောင်းတွေကဘာကင်းအောင်နေရမှာလဲအပြစ်ကင်းအောင်နေမယ်အပြစ်ကင်းမှဒါလည်းဘာဖြစ်မှာလဲချမ်းသာမယ်တဲ့ချမ်းသာလေးမျိုးကိုပြန်ပြီးတော့ဒီကုန်းချုပ်ပါမယ်နံပါတ်1ချမ်းသာကအဋ္ဌိဒုက္ခတဲ့ရှိအောင်ကြိုးစားရမယ်ယနေ့ကျမ်းစာပရိသတ်ပေါင်းသူတော်ကောင်းရှိအောင်ကြိုးစားနေတာလားမရှိအောင်ကြိုးစားနေတာလားရှိအောင်ကြိုးစားနေတာလေနံပါတ်1နဲ့ပြည့်စုံသွားပြီနံပါတ်2ကဘောဂဒုက္ခတဲ့ရှိတဲ့ပစ္စည်းဥစ္စာတွေကိုစားရစားရမယ်ထားလဲထားရမယ်လူလဲလူရမယ်သုံးလဲသုံးရမယ်ဘယ်လိုလုပ်တာမလုပ်ဘူးလားလုပ်တယ်ဆိုရင်ဘောဂဒုက္ခနဲ့ပြည့်စုံသွားပြီနံပါတ်3ဒုက္ခကအနာနိယဒုက္ခဒါတော့မမေးတော့ဘူးပိုင်လဲပါနေလိမ့်မယ်ဟုတ်လားပြိတ္တပိုင်လဲတရားနာပရိသတ်ပေါင်းသူတို့ကောင်းတွေလဲပိုင်ပါနေလိမ့်မမေးတော့ဘူးဘာလဲအနာနိယဒုက္ခကဘာလဲအကျွေးကင်းရမယ်ဒါတော့မမေးတော့ဘူးတရားနာနေတဲ့တရားနာပရိသတ်ပေါင်းထဲမှာအကျွေးပါလာမယ်ဆိုရင်အကျွေးကင်းရလားဖေရကင်းပါလေဆိုမကင်းဘူးဆိုရင်ဘာဖြစ်မလဲဥဒ္ဒါဝါဒဖြစ်နေမယ်ဒီမိကုန်းမမေးတော့ဘူးပေါ့နော်အကျွေးကင်းအောင်လည်းဘာလို့ရမှာလဲနေရမယ်အကျွေးကင်းမှလည်းဘာဖြစ်မလဲချမ်းသာမယ်နံပါတ်4ချမ်းသာကဘာလဲအပြစ်ကင်းအောင်နေရမယ်အနာဝဇဒုက္ခအပြစ်ကင်းမယ်ဆိုရင်ဘာဖြစ်မလဲချမ်းသာမယ်ဒါပစ္စုပန်ဘဝချမ်းသာခြင်းနဲ့ဆိုရင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကချမ်းသာ၄ပါးနဲ့လိုက်နာမယ်ဆိုရင်ယခုပစ္စုပန်ဘဝချမ်းသာမယ်အဲ့တော့တမ္ပလွန်ဘဝချမ်းသာမယ်ဆိုရင်ဘာလို့ရမှာလဲအကြတော့ချုံနိုင်မယ်ဆရာတော်တမ္ပလွန်ဘဝချမ်းသာဖို့ရန်အတွက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကတတ္ထာတိလစာကပညာတမ္ပပရံတရား၄ပါးလိုက်နာရမယ်တမ္ပလွန်ဘဝချမ်းသာခြင်းနဲ့ဆိုတတ္ထာတဲ့ကံကံကြီးကျိုးနဲ့ဘုရားတရားတန်ကကံကံကြီးကျိုးကိုယုံကြည်ပါတဲ့ဒါဆိုရင်တမ္ပလွန်ဘဝမှာချမ်းသာမယ်ယန္တာပရိသတ်ပေါင်းသူတော်ကောင်းတွေကံကံကြီးကျိုးကိုယုံကြည်လားမယုံကြည်ဘူးလားယုံကြည်လို့တရားနာနေတာဒါတမ္ပလွန်ဘဝချမ်းသာဖို့ရန်အတွက်အထိ
တမန်တော်ဘုရားချမ်းသာဖို့ရန်အတွက်နော်တတ္ထာတမ္ပဒါဟောတမ္ပဒါတရား၄ပါးထဲမှာတတ္ထာတမ္ပဒါနောက်တစ်ခုကဘာလဲဆိုရင်စာကတမ္ပဒါတဲ့စာကဆိုတာစွန့်ကြဲပေးကမ်းလူတိုင်းရမယ်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေလူတန်းမှုလားမလူတန်းဘူးလားလူတန်းမှုတယ်လူတန်းမှုရင်တော့တန်မလွန်ဘုရားချမ်းသာဖို့ရန်အတွက်ကြိုးစားနေတဲ့ပုဂ္ဂိုလ်နဲ့တူတယ်စာကတမ္ပဒါဆိုတာပြည့်စုံရမယ်စွန့်ကြဲပေးကမ်းခြင်းနဲ့လည်းပြည့်စုံရမယ်ဒါနံပါတ်1နံပါတ်3ကသီလတမ္ပဒါတဲ့သီလနဲ့ပြည့်စုံရမယ်ငါးပါးသီလစောင့်သီလမစောင့်သီဘူးလားသီလနဲ့လည်းပြည့်စုံရမယ်နံပါတ်4ကပညာတမ္ပဒါနံပါတ်4ကဘာလဲပညာတမ္ပဒါတဲ့ပညာတမ္ပဒါဆိုတာကတော့ဟိုလောကီတက်နေတဲ့ဆယ်တန်းဝဲရည်အဲ့ဒီပညာကိုမဆိုလိုပါဘူးတမထဘာဝနာဥပဒနာဘာဝနာပွားများရမယ်အဲ့ဒီလိုမျိုးတမထဘာဝနာဥပဒနာဘာဝနာတွေပွားများမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာနောင်ဘဝချမ်းသာမယ်အဲ့တော့ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေချမ်းသာ၄မျိုးနဲ့ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမှာပြည့်စုံပြီးပြီတမန်တော်တရားနဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေမှာပြည့်စုံပြီးတဲ့အတွက်ကြောင့်တဲ့အခုပြစ္ဆုတ်ကံဘွားမှာလေချမ်းသာအောင်ကြိုးစားနေလေချမ်းသာနိုင်တဲ့တမန်တော်ဘွားမှာလေချမ်းသာအောင်ကြိုးစားနေတဲ့အတွက်ကြောင့်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေတရားရဲ့ခေါင်းစဉ်ကဘာလဲလဲလမ်းမှန်ရောက်ပါစေဘာလဲလဲအဲ့ဒီတရားတွေကိုနာမယ်လိုက်နာမယ်ကျင့်သုံးမယ်ဆိုရင်ဘယ်လမ်းကိုရောက်မလဲလမ်းမှန်ရောက်မယ်တရားကိုမလိုက်နာဘူးဆိုရင်ဘယ်လမ်းရောက်မလဲလမ်းမှရောက်မယ်ဘုရားနဲ့တွေ့တဲ့အတွက်ကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတဲ့တရားတော်တွေကိုလိုက်နာတဲ့အတွက်ကြောင့်ဆရာတော်နဲ့လို့ကယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေလမ်းမှန်ကိုရောက်တာမြတ်စွာဘုရားရဲ့တရားတော်တွေကိုမနာကြဘူးနာကြတဲ့ပုဂ္ဂိုလ်ဆိုရင်လမ်းမဆိုတာကဒါပဲလမ်းမှန်ဆိုတာဒါပဲယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေလမ်းမှန်သွားရမယ်ဆိုတာတိလားမသိဘူးလားသိသွားပြီသိအောင်လို့ဟောပြီးပြီသွားရမှာကဘူးလေတရားနာပရိသတ်ပေါင်းသူတော်ကောင်းတွေဆရာတော်တန်ခါတော်ရှင်သူမြတ်တွေကလမ်းမှန်ရောက်ဖို့ရန်အတွက်ဟောတော်ဟောတယ်တရားနာနေတဲ့ဦးဇင်းတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေကမလိုက်နာဘူးမူးနေမယ်ယူနေမယ်အကုသိုလ်တွေလုပ်နေမယ်ဆိုရင်လမ်းမှန်ရောက်နိုင်ပါမလားမရောက်နိုင်ဘူးဒါကိုဘာနဲ့ထိရမှာလို့ဆိုရင်ဉာဏ်ပညာနဲ့ထိရမှာမိမိဉာဏ်လေးနဲ့တခါတလေမိမိဉာဏ်ကလွတ်ထွက်သွားတယ်ကောင်းတာမကောင်းတာမသိတော့ဘူးလောကမကောင်းတာမသိတော့ဘူးမကောင်းတဲ့လမ်းကိုတခါလေလိုက်သွားတာရှိတယ်ဒါကိုဉာဏ်ပညာလေးနဲ့ထိပြီးတော့လမ်းမှန်ရောက်အောင်သွားမှာပင်လေသမုဒ္ဒရာကြီးရဲ့ကိုသွားတဲ့လေသင်္ဘောကြီးလို့ပေါ့ပင်လေသမုဒ္ဒရာကြီးရဲ့ကိုသွားတဲ့ယခုကတင်မောတွေရှိခဲ့တော့ကဆိုရင်လေတွေဒီဘာကအရေးကြီးလဲလို့မေးရင်တက်ကရေးကြီးတယ်နောက်ကတက်ကင်တဲ့ဥစ္စာကရေးကြီးတယ်တက်ဒီဘာနဲ့တူလဲဆိုရင်ပညာနဲ့တူတယ်တတိနဲ့တူတယ်အဲ့ဒီတက်မရှိဘူးဆိုရင်တဲ့အဲ့ဒီလေသင်္ဘောကြီးဟာမိမိလူတဲ့ပန်းနိုင်ကိုရောက်မှာမဟုတ်ဘူးယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေလမ်းမှန်ကိုရောက်စေတဲ့တရားတွေကိုဟောကြားပြီးပြီးတရားနာပရိသတ်ပေါင်းသူတော်ကောင်းတွေနာကြားပြီးပြီးဒါကိုတရားနာပရိသတ်ပေါင်းသူတော်ကောင်းတွေကဉာဏ်ပညာလေးနဲ့ထိန်းပြီးတော့ဘယ်လမ်းကိုရောက်အောင်သွားမှာလဲလမ်းမှန်ကိုရောက်အောင်သွားရမှာလမ်းမှန်ကိုရောက်အောင်သွားမယ်ဆိုရင်တဲ့တရားနာနေတဲ့ပုဂ္ဂိုလ်တရားနာနေတဲ့ပုဂ္ဂိုလ်တရားဟောနေတဲ့ပုဂ္ဂိုလ်တန်ត្រာဝဲဩဃထဲမှာလဲပါအောင်မလားမလဲတော့ဘူးတန်ត្រာဝဲဩဃထဲမှာလဲနေတယ်ဆိုတာကဘာကြောင့်လဲလို့မေးရင်လမ်းမရောက်နေလို့ဘယ်လမ်းရောက်နေလို့လဲလမ်းမရောက်နေလို့ဘုရားရှိခိုးတော်မြတ်ကြီးနဲ့တွေ့ပြီးတကားလားဘုရားရှိခိုးတော်မြတ်ကြီးကဒါကလမ်းမပဲဒါကလမ်းမပဲလမ်းမှန်ပဲလို့မြတ်စွာဘုရားရှိခိုးတော်မြတ်ကြီးကဟောကြားတဲ့အခါမှာပါရမီပြည့်တဲ့အခါမှာပါရမီပြည့်တဲ့ပုဂ္ဂိုလ်တွေကတော့ကျွတ်တန်းဝင်ကုန်ပြီပါရမီမပြည့်တဲ့တရားဟောနေတဲ့ပုဂ္ဂိုလ်တွေတရားနာနေတဲ့ပုဂ္ဂိုလ်တွေကတော့ကျွတ်တန်းမဝင်နေဘူးကျွတ်တန်းမဝင်ပေမဲ့လည်းအခုလမ်းမှန်ကိုရှောက်နေတဲ့အတွက်ကြောင့်တနေ့နေ့တစ်ချိန်ချိန်မှာလမ်းမှန်ရဲ့ပန်းနိုင်ကိုရောက်မှာလမ်းမှန်ကိုလာရှောက်အဲ့ဒီပုဂ္ဂိုလ်ဟာပန်းနိုင်ကိုမရောက်မရှိဘူးတဲ့ဒါကြောင့်ဆရာတော်တို့ရဲ့အင်းစိန်ရွာမှာဆရာတော်ဘုရားကြီးကဒါနဲ့ပတ်သက်ပြီးလင်္ကာလေးတီးကုန်ထားပါတယ်အဲ့ဒီလင်္ကာလေးကိုတစ်ခေါက်တော့သုံးခေါက်တော့လိုက်ဆိုကြည့်ကြရအောင်လမ်းမမလျှောက်
Nam Piao Mani, Chosa Chi, Madwe Bandayao, Nama Meshao, Nam Piao Mani, Chosa Chi, Madwe Bandayao, Nama Meshao, Nam Piao Mani, Chosa Chi, Madwe Bandayao. Taru Korai Ba. Ningali Yeti Bega, Shin Liwa, Lama Mashao, Lama Mashao Javane, Lama Mashao Husuin, Lam Yamani, Alibo, Lama Yaudo, Lama Mashao, Lama Mushokai Nedi, Lama Mashao, Lam Yamani, Lamu Mapao Bane, Budame Lamu, Mamazi, Lama Mashao, Lam Yamani, Tuzawa. Amiamaluane, Mabina, Telani Medwa, Telani Madwane, Pinani Medwa, Lama Mala, Shaw Alibogua, Tanini, the Chinima, Bana Surajame. I do. Your bibi, Bananga, Namushivale, Logi Bandine, Logo Bandine, Logi Bananga Mimiro, Tuza Shavira, Ozari, Kaiga, Tuka, Sidika, Tuka, Yamawu, Chana, Chanyanda, Niawu, Banai. Logo Dara Banaga neighbor, I Banago Mamma Lee show me so in Yabari, not that job in Indiana, but the bomb drove on me. Yes, of Yashin Kuro, Yaji, Ojagere, the Adamarigo, Najari, Najabiro, Laina me so in Yanni, Diao needed Bugu, Diana needed Bugua. Lama will shout at Wedge, neighbor named a widow. I don't even have my way at it. Kanakana, okay, BB. A Yemashoni, Luda, a Yemashoni, Bugu, Sarah, let's wait out. Sarah, Yemashon, Yelan, Yana, the Bondroganri, Sarah, Bavedo, Mashozia, Lomu, no day. Udogamu, Lolo, Mashozia, Udogamu, Lodes, Mashone, Suraga, Badeso, Akudo, Moenzia, Daudura. Sarah, Aluji, that you loaded. Sarah looked at Luigi, Agudu Bani Meso in Sarah Shomba. I got Agudu Mabao, Sarah Bulo. Kudo, Jiva, no day, Dagum Shona, Lucore. The good Diana Nerebo Diao, Diana Nerebo Diao, Nerebo Lula Chide. Luigi Dilo, number one. Niema Dua Candia Meso, Shomla Yamana. The reason I did him as in Shomala Yamala. Did I did him as in Shomala Yamala? Show me, show more ye. You came and let him at Yamatim and yet. You came and let him at Yamatim. As we Indiana read about the Rogan. Show me, show Mozuga, Raga, Brunessa, Mimi Neta, Sine, Brunessa, Mimi Neta, Sine. Mimi Magona, Magona, Kayam, Indiana read about the Rogan, Divida. Mimi Kauna Loye, Badimene, Kauna Yame, Gongju Yame, no, Tajong, Saroye, Diana Mega Barede, Lama Yabazi, Allah, Chiletana, you give you a fitted with Jao, no, the Diana Brida Bongro, Lama who shout on me, Naru, Lama Masha, we are Juzayame, Diari Nabiro. Alama young name, Balo Malaysia, the Dili Wiame, Pinaline, Mimi Shome Langu, Balo Malaysia, and I Yame. Lama Shome Langu, Balo Malay, and I Yame. Ojani Yama Swing, dancing lives in Baludele, yet out that day, yet out this way, yet am I to show no Timogula. That's in Balo Malaysia, I Magona Lode Osago, Congress in a Baloya Malay. And I Yame, I do an I actually Batimele, Lamb, Shouta, Dule, Mudi Yamazole, Tony, Magona, Domino, Magona, Jano Mesoye, on our Lama Yami, Lama Shama, Dalinambuale, Chana Name, Yakubuale, Jama Name, Yakubuale, Chana Name, Sudago, Genediana Breda Bound Droganui. Ayu Yame, Genediana Breda Bound Drogani, Balamale, Chosa Yame. Tajong, no,
ရာဝီကုန်းကမှာဆုံးသက်ပါမယ်ယနေ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လမ်းမှန်ကိုလျှောက်ပြီးတကားလားမိမိတို့ရဲ့ညီမရဲ့ပန်းနိုင်ဖြစ်တဲ့ပစ္စုပန်ဘဝချမ်းသာတမလွန်ဘဝချမ်းသာဖြစ်တဲ့နိဗ္ဗာန်ဆိုတဲ့မထုဖို့သူကိုရနိုင်ရောက်နိုင်ကြသောပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်နိုင်ကြပါစေကုန်တည်းဒီကုန်းတရားသင်္ကာတာလေးဆိုပြီးတော့တရားသင်ကြစို့တရဓမ္မေပံသောနာဒါနံတရံတုသေဇနာဓမ္မဘာဝေတုသီလံရကံတုသဗ္ဗတာသေဇနာကောင်းကျိုးကိုရင်ကြည်ရွှင်လိုလားသူတော်ကောင်းများတို့သည်တရဓမ္မေကာယဝေစီမတော်မိတိစေလီသောတရားဆိုတို့ကိုဗန္ဒနာပေရှားတို့တွင်ရှင်းလင်းကြကုန်ပြီး၍ဒါနံကလေးတွေ့လေးရည်သွင်းရည်တို့ဗမေသူညာဒါနာတရားကိုတပ္ပဒာနိယောညစ်ပါခါခတ်သည်တရံတုတန္တရာအတွက်ကောင်းကျိုးဆောင်ရဲစက်ကြည်ပြုပေးလူနိုင်ကြပါစေကုန်သတည်းဒီလံမြဲပြုစုကိုနှင့်မကျွတ်သူညာဒီလာတရားကိုတပ္ပဒာနိယောညစ်ပါခါခတ်သည်ရခံသူမကျိုးမပေါတကုတောင်ဆောင်ရှောက်နိုင်ကြပါစေကုန်သတည်းဘာဝနာသမထဘာဝနာဥပဒနာဘာဝနာဥဆွေသောနှပြသောဘာဝနာတို့ကိုတမ္မာကောင်းမွန်စွာဘာဝင်သို့ယနေ့ကစားနိဗ္ဗာန်ရသည့်ဘဝတိုင်အောင်ကြံကြံမာမာချမ်းချမ်းသာသာပွားများနိုင်ကြပါစေကုန်တည်းDana